ဒီကနေ့သာသနာတော်နှစ်2565ခုကောဇာနှစ်2383ခုတော်သလင်းလာပြီကျော်12ရက်2022ခုဆယ်လပိုင်း2ရက်စနေနေ့ညချမ်းခါကာလမှာစကိုင်းမြို့ရွှေမင်းဝံရပ်ကွက်တစ္ဆာရွှေစီကျောင်းတိုက်အတွင်းမှာပုံမုံတို့38ပြာမင်္ဂလာတရားဒေသနာတော်ဆိုပြီးတော့ဟောကြားလာတာဒီနေ့မင်္ဂလာတရားတော်အပိုင်33ဖုဒ္ဓတလောကဓမ္မိဟိစိတ်တံယတနာကံပတိအသောကံဝိရဇံခေမံဧတံမင်္ဂလာမုဒ္ဓမံနဲ့ဒေဝပုဒ္ဓတိလိုရေးဖြင့်မေးလျှောက်လာသောဩနတ္တလောကဓမ္မိဟိလောကရန်တရားတို့နဲ့ဖုဒ္ဓတတွေ့ကြုံရသောယတအကျင့်ပုဂ္ဂိုလ်၏စိတ်တန်စိတ်သည်နာကံပတိမတုံလှုပ်အတောကံစိုးရင်ပူဆွေးခြင်းလည်းမရှိဝိရဇံယာကစံသောမြူလည်းမရှိခေမံဘေးလည်းမရှိအေတံဤလေးပါးကဥဒ္ဓမံကောင်းမြတ်သောမင်္ဂလာမင်္ဂလာတရားပေ၏တဲ့တပည့်ကံဆိုတော့ဘုရားကြီးရဲ့နေတ္တရပေါ့နော်ဒီကထာဖြင့်မင်္ဂလာတရားလေးပါမြတ်စွာဘုရားဟောတယ်နော်အဲ့ဒါကိုဆရာကြီးတကုံဥထွန်းမြတ်ဘယ်လိုရေးတော့ဆင်းရဲချမ်းသာတဘာဝတွေးကြုံနေကြလူတိုင်းပေကောင်းဆိုးနှစ်တန်အစုံတွဲလို့တလဲစီလဲအမြဲနေလောကရန်ကြုံမဖြုံတန်းပေါ့မတုံစမ်းနဲ့စိတ်ခိုင်စီတောကကိုထိန်ယမသိန်အင်းငိမ့်ချမ်းသာနေအဲ့ဒါမှဗုဒ္ဓဘာသာကပ္ပမင်္ဂလာတွေတဲ့အဲ့တော့ဒီကနေ့ဒီမင်္ဂလာတရား၄ပါးလဲကဖုဒ္ဓတလောကဓမ္မိဟိစိတ်တံယတနာကံပတိဆိုတဲ့မင်္ဂလာနဲ့ပတ်သက်ပြီးတော့ပြောရမယ်နော်လောကဓာတရားနဲ့တွေ့လာကြုံလာတဲ့အခါမှာမိမိတို့ရဲ့စိတ်ကိုမတုံလှုပ်အောင်ထိမ့်သိမ့်နိုင်ခြင်းဟာအလွန်ကြီးကျယ်တဲ့မင်္ဂလာနော်စင်ရဲချမ်းသာတဘာဝတွေ့ကြုံနေကြလူတိုင်းပေကောင်းဆိုးနှစ်တန်အစုံတွဲလို့တလဲစီလဲအမြဲနေလောကရန်ကြုံမဖြုံတန်းပေါမတုံစမ်းနဲ့စိတ်ခိုင်စီအလွန်ကိုကောင်းတဲ့စကလုံးလေးတွေနဲ့သုံးလုံးပြီးတော့အတိဘယ်ကိုတိတိမိမိရေးထားတယ်လို့ဆိုနိုင်နော်လောကမှာဘလို့လောကရန်တရားတွေနဲ့ပဲတွေ့တွေ့ကိုယ့်ရဲ့စိတ်ကိုမတုံ့လှုပ်အောင်ထိမ့်သိမ့်နိုင်ခြင်းဟာအလွန်ကြီးကျယ်မြင့်မြတ်တဲ့မင်္ဂလာတဲ့တကယ်စင်စစ်ဒီမင်္ဂလာတရားကအတောကုန်ခယဟန္တာအရှင်မြတ်များသည်သာလဲအပြည့်အဝရနိုင်တဲ့မင်္ဂလာပေါ့နော်အရိယသစ္စာနာတတနာသစ္စာလေးပါးကိုမဲ့ညာဖြင့်သိမြင်ခြင်းနိဗ္ဗာန်သစ္စာကိရိယာနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုခြင်း။ဘုံဉဏ်၄ပါးဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုခြင်း။အရင်နေ့တွေကပြောခဲ့တဲ့မင်္ဂလာတရားတွေနော်။အဲ့ဒါလိုယဟန္တာဖြစ်သွားပြီ။စိတ်ကိုတုံ့လှုပ်စေတဲ့ကိလေသာတရားတွေကင်းကွာသွားပြီဆိုတော့ဘယ်လိုလောကဓာတ်တရားတွေနဲ့ပဲတွေ့တွေ့။အဲ့ဒီယဟန္တာရှင်မြတ်ရဲ့စိတ်တန်တာမှာတုံ့လှုပ်တယ်ဆိုတာမရှိဘူး။ဟုတ်လားနာကံပတိမတုံလို့ကိုအတောကံဘလို့ပျက်စီးမှုတွေနဲ့ပဲကြုံကြုံစိုးရိမ်မှုဆိုတာမရှိဘူးဝိရဇံဘလို့အခြေအနေဘလို့အကြောင်းတရားတွေနဲ့ပဲတွေ့ရတွေ့ရစိတ်ထဲမှာကိလေသာမျိုးတွေပေးကြံသွားတယ်ဆိုတာမရှိဘူးခေမံအတွင်းရန်အပြင်ရန်ဘေးရန်ဟုတ်သမျှကင်းကွာသဖြင့်အလွန်တရာမှအေးချမ်းသွားပြီဟုတ်လားအဲ့ဒါဒီကနေ့ဘုံဘုံတို့ဒီမင်္ဂလာတရား၄ပါးတည်းကလောကရန်ကြုံမဖြုံစရန်ပေါ်မတုံစမ်းနဲ့စိတ်ခိုင်စေဆိုတာလေးကိုပြောရအောင်နော်အဲ့တော့လောကရန်တရားဆိုတာဘာကြောင့်လောကရန်တရားလို့ပြောရတာတော့လောကရန်တရားရဲ့အဓိပ္ပာယ်လောကမှာရှိနေကြတဲ့နေနေကြတဲ့တတ္တဝါတိုင်းတွေ့ရကြုံရတဲ့တရားမို့လို့
လောကရန်တရားလို့ပြောတယ်ဘယ်သူမှရှောင်မရလွှဲမရတွေ့ကြုံကြရမြဲဓမ္မတာတွေ့ကြရကြုံကြဒါကြောင့်လောကရန်တရားလို့ပြောတာလောကရန်တရားဘယ်နှပါးရှိတယ်လို့မှတ်သားထားကြတော့၈ပါးနော်လာဘောအလာဘောယသောအယသောနေနာပတန်တာဒုက္ခဒုက္ခလလဘရခြင်းမရခြင်းအချွေရန်ရှိခြင်းမရှိခြင်းချီးမွမ်းခြင်းကဲ့ရဲ့ခြင်းချမ်းသာခြင်းဆင်းရဲခြင်းလောကရန်တရား၈ပါးအဲ့ဒီလောကရန်တရား၈ပါးကိုမြတ်စွာဘုရားကလောကမှာဖြစ်နေကြတဲ့တတ္တဝတိုင်းတတ္တဝတိုင်းတွေ့ကြရကြုံကြရလို့လောကဓမ္မလောကကြီးရဲ့တရားတနည်းအားဖြင့်လောကရန်တရားလို့ဒီလိုပြောတာဒါလူတိုင်းတွေ့ရမှာကြုံရမှာအဲ့လိုတွေ့ကြုံကြရတဲ့နေရာမှာအကြောင်းတရားမျိုးစုံကြောင့်တွေ့ကြုံကြရတယ်အတိတ်ကံကြောင့်တွေ့ကြကြုံကြရတာရှိတယ်ပစ္စုပန်မိမိရဲ့လောက်ရပစ္စုပန်ကံတရားကြောင့်တွေ့ကြကြုံကြရတာလည်းရှိတယ်လောကမှာလူရလို့ဖြစ်လာလို့ကိုပဲလူလောကရဲ့ကောင်းဆိုအမျိုးမျိုးကိုတွေ့ကြုံခံစားကြရတာလည်းရှိတယ်။နော်ရှေးအတိတ်ကပြုတ်ခဲ့တဲ့ကောင်းကံဆိုးကံတို့ကြောင့်နော်ဒီဘဝမှာအကောင်းဆိုအမျိုးမျိုးသောလောကရန်တရားတွေဟုတ်လားတွေ့ရတယ်ကြုံရတယ်ဆက်ပြီးတော့စဉ်းစားကြည့်ဒီပစ္စုပန်မှာဘုံဘုံတို့တွေ့ကြုံနေရတဲ့အကောင်းဆိုအမျိုးမျိုးဟာအတိတ်ကံကြောင့်ကြီးတွေ့ကြကြုံကြရတာမဟုတ်ဘူးပစ္စုပန်မိမိရဲ့လို့ရကြောင့်တွေ့ကြကြုံကြရတာလည်းအများကြီးရှိတယ်။တော့ဒီဘဝမှာကိုကစိတ်ကောင်းနှလုံးကောင်းအခြေခံလို့မိကောင်းဆွေကောင်းနဲ့ပေါင်းသင်းလို့နှုတ်ကိုရဲ့စိတ်ကိုဆုံးမပြီးတော့နော်ကောင်းမြတ်တာတွေဖြစ်အောင်ကြိုးပမ်းအထုတ်မယ်ဆိုလို့ရှိရင်ကောင်းတဲ့လောကရန်တရားတွေတွေ့ရမှာ။နော်မိယုံမှာဆွေယုံမှာနဲ့ပေါင်းပြီးလို့ကိုရဲ့စိတ်ထားကလည်းညံ့ဖျင်းလို့အလုတာခိုင်းတာပြောတာဆိုတာတွေးတာကြံတာတွေကနော်ယုံညံ့မယ်ဆိုရင်လည်းပဲစိုးတဲ့လောကရန်တရားတွေနဲ့တွေ့ရမှာပဲဒါလည်းပဲအလွန်ထင်ရှားတယ်လို့ဘုံဘုံကထင်ပါတယ်နောက်တချို့ဒီဘဝတွင်ပဲသူ့ရဲ့လုပ်ရက်တွေမှန်ကန်တော့ကောင်းမွန်တော့ကောင်းတာတွေဖြစ်တာပေါ့နောက်ဒီဘဝတွင်ပဲသူ့ရဲ့လုပ်ရက်တွေကမှားယွင်းတော့ဆိုးသွမ်းတော့မကောင်းတာတွေတွေ့ရကြုံရဖြစ်ရတာပေါ့ဟုတ်လားဒါကြောင့်အတိတ်ကံကြောင့်ကြီးလောကရန်တွေတွေ့ရတာလို့မထင်လေနဲ့နော်ပစ္စုပန်ကိုယ့်ရဲ့ကောင်းမှုဆိုးမှုကြောင့်လည်းပဲလောကရန်တရားတွေတွေ့ရသေးတယ်လို့နားလည်ရနောက်တစ်ချက်ဓာတ်ထပ်ပို့ပြီးတော့ဘုံဘုံတို့ကြည်ကြဲပြက်ပြက်လောကရန်တရားတွေတွေ့ရတဲ့ပုံကလေးလောကရန်ဘာကြောင့်တွေ့ရသလဲအကြောင်းတရားလေးတွေကိုဘုံဘုံတို့မှန်မှန်ကန်ကန်သိမယ်ဆိုရင်လောကရန်တရားတွေ့လာတဲ့အခါမှာစိတ်ထဲမှာပို့ပြီးတော့မှန်မှန်ကန်ကန်တည်တည်ငြိမ်ငြိမ်ရှင်းဆိုင်နိုင်တာပေါ့ဘာကြောင့်လောကရန်တွေတွေ့ရသလဲအဓိကကတော့ကိုယ်လှုပ်ထားတာကိုယ်ရတာပဲဟုတ်တယ်မဟုတ်လားကိုယ်လှုပ်ထားတာကိုယ်ရတာအဲ့ဒီအခြေခံအမှန်တရားကိုဘုံဘုံတို့မြင်ပဲဆိုလို့ရှိရင်လောကဓာတ်တရားနဲ့တွေ့တဲ့အခါမှာဘုံဘုံတို့စိတ်ရပို့ပြီးတော့တည်ငြိမ်နိုင်တယ်ဟုတ်လားဒါကြောင့်ဘာကြောင့်လောကဓာတ်တရားတွေတွေ့ရတယ်လဲဆိုတာကိုအရင်ဘုံဘုံတို့ပြောနေတယ်နော်အတိတ်ကံကြောင့်အတိတ်ကကိုယ့်ရဲ့လုပ်ရက်ကြောင့်ဒါလည်းပြည့်ပယ်ထားလို့မရဘူးနော်မနေ့တုန်းကလုပ်ရက်ကိုဒီနေ့တာဝန်ယူရတယ်အဲ့ဒါလိုပဲအရင်ဘုံကလုပ်ရက်တွေနော်ဒီဘုံမှာလာပြီးတော့အကျိုးသက်ရောက်နေရတယ်အများကြီးရှိနော်ခပ်ပစ္စုပန်ဒီဘုံမှာကိုယ့်ရဲ့ကောင်းမှုဆိုးမှုသောသောကပြောခဲ့ပြီเนาะအဲဒါတွေကိုနားလည်ဖို့လိုတယ်လို့နောက်ထပ်နားလည်ဖို့ရှိသေးတဲ့အကြောင်းတရားအဲဒါကဘာလဲဆိုတော့ရိုးရိုးလေးပါပဲလူဖြစ်လို့ကိုလူလောကမှာနော်တွေ့ရကြုံရမယ့်အကောင်းဆိုးအမျိုးမျိုးတွေကိုတွေ့ရကြုံရတာနည်းနည်းမြန်ရှုပ်သွားမလားမသိဘူးနော်လူလောကမှာအကောင်းဆိုးလောကရန်တရားအမျိုးမျိုးကိုဘာကြောင့်တွေ့နေရတာတုံးဆိုရင်လူရလူဖြစ်လာလို့ကိုတွေ့နေရတာအဲဒါကိုပြောခြင်းနော်အဲ့ဒါကိုဗာလေးကိုခြေခံပြီးတော့ဘုံဘုံကပြောရင်တော့ဆိုတော့မြတ်စွာဘုရားလက်ထက်ကယဟန်တော်တွေကမြတ်စွာဘုရားကိုရှောက်ကြတာရှိတယ်။အားရှောက်တော့ဆိုတော့ဟိုမြတ်စွာဘုရားပွင့်လာတဲ့အခါကျတော့သာသနာအပြင်ပအယူဆမတူကြတဲ့တိဋ္ဌိတက္ကရုံတွေကနော်ဘုရားမပွင့်ခင်တုန်းကရရှိနေတဲ့သူတို့ရဲ့လက်လာပါတွေအကျော်စောတွေအဲ့ဒါတွေဟာမြတ်စွာဘုရားပွင့်လာတဲ့အခါမှာနော်နေထွက်လာတဲ့အချိန်မှာပို့ဆုံးယူအယောင်လေးတွေဟာမလင်းလက်နိုင်တော့သလိုမျိုးပေါ့သူတို့မှိမ့်မိန်သွားကြတယ်အဲ့ဒီအချိန်မှာသူတို့ကမြတ်စွာဘုရားနဲ့နော်မြတ်စွာဘုရားရဲ့တပည့်သားတာဝကတန်ဃာတွေရဲ့ပုံမှာအမြင်မကြည့်ဘူးပေါ့နော်အဲ့ဒါနဲ့ရဟန်းတော်တွေကိုတွေ့တဲ့အခါမှာတချို့ဟာဆဲကြတယ်ဆိုးကြတယ်ချုပ်ချဲကြတယ်
အဲ့လိုမျိုးစော်ကားကြတာတွေရှိရှိတော့အဲ့ဒါရဟန်းတော်တွေကတနေ့မှာတော့သူတို့တွေ့ခဲ့ကြုံခဲ့ကြရတယ်နော်အဲ့ဒီတိဋ္ဌိတက္ကထွန်းတို့ရဲ့စော်ကားမော်ကားပြောဆိုတာတွေကိုဘာမှမတုံ့ပြန်ခဲ့ပါဘူးဒါပေမဲ့မြတ်စွာဘုရားတည်ကြောက်တော့အကျိုးအကြောင်းလျှောက်ကြတယ်အဲ့ဒါလိုလျှောက်တော့မြတ်စွာဘုရားကဟိုဘာမှတရားဟောတာတော့မဟုတ်ဒါပေမဲ့မြတ်စွာဘုရားဥဒန်းကျူးတယ်တဲ့နော်အဲ့ဒီဥဒန်းစကားလေးကအလွန်မှမှတ်သားစရာကောင်း။ဂာမေရိညေဒုက္ခဒုက္ခဘုဒ္ဓောနေဝတ္တထောနောပရထောတေဟိတာ။ဖုတန္တိဖတ်တာဥပရိံပရိစ္ဆာနိရုပတိံကေနဖုတေယုဖတ်တာ။ဒီဂါထာလေး။ဂာမေရိညေဒုက္ခဒုက္ခဘုဒ္ဓောနေဝတ္တထောနောပရထောတေဟိတာ။ရွာမှာပဲနေနေတောမှာပဲနေနေချမ်းသာခြင်းဆင်းရဲခြင်းအဆင်ပြေခြင်းအဆင်မပြေခြင်းတို့ဆိုတာတွေ့ရလိမ့်မယ်ကြုံရလိမ့်မယ်တဲ့။အပင်သားလေးပဲနေနေနေရမရွေးပေါ့ဗျာဟုတ်လားပင်သားမှာပဲနေနေဒုက္ခဒုက္ခဖုတ်ထောချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေ့ရမေးတဲ့အဲ့လိုတွေ့လာကြုံလာတဲ့အခါမှာနေဝတ္တထောနောပရထောတေဟိတာဓာရီဟာငါးကြောင့်ဖြစ်တာဓာရီဟာသူ့ကြောင့်ဖြစ်တာလို့အဲ့လိုအစွဲမထားပါနဲ့တဲ့ဟောပြောပုံလေးနော်ရွာမှာပဲနေနေတောမှာပဲနေနေအဆင်ပြေတာတွေအဆင်မပြေတာတွေတွေ့လာကြုံလာပြီဆိုရင်ဓာရီဟာငါးကြောင့်ဖြစ်တာဓာရီဟာသူ့ကြောင့်ဖြစ်တာလို့အစွဲမထားပါနဲ့တဲ့တကယ်စင်စစ်တယ်ဟောဒီခန္ဓာကြီးရှိနေလို့ဒီခန္ဓာကြီးကိုအကြောင်းပြုပြီးတော့ချမ်းသာခြင်းဆင်းရဲခြင်းတွေဟာတွေ့ထိနေတာတဲ့တကယ်လို့သာဒီခန္ဓာကြီးရှိမနေဘူးဖြစ်မနေဘူးဆိုရင်ဘယ်လိုလုပ်ပြီးတော့ချမ်းသာဆင်းရဲတွေဟာတွေ့ကြကြုံရမလဲတဲ့ခင်ဘလို့ရိုးရှင်းတော့ဟုတ်လားဒါကြောင့်လောကဓာတ်တရားတွေတွေ့လာပြီဆိုလို့ရှိရင်အော်ငါလူဖြစ်လို့လူလောကဓာတ်တွေတွေ့ရတာကိုလို့နားလည်ရမယ်ဘဝခန္ဓာကြီးရှိနေလို့ဘဝခန္ဓာနဲ့ပတ်သက်တဲ့ဒုက္ခတွေငါတွေ့ကြရတာတွေ့ရတာလို့အဲ့လိုလေဘုံဘုံတို့တွေးမိဖို့လိုတယ်ပေါ့ဒီနေရာမှာဘုံဘုံတို့လောကရန်လို့ပြောလိုက်လို့ရှိရင်အများစုကစိုးရတဲ့လောကရန်တရားတွေကိုပဲလောကရန်လို့စိတ်ထဲမှာမှတ်ထင်ကြတာများတယ်ဟုတ်လားသို့တော်ဘာရှာပါနေပြီဆိုရင်လောကရန်ဟုတ်လားအကဲရည်တွေခံရပြီတော့အထီးကျန်ဖြစ်နေပြီသိဆင်းရဲနေပြီဆိုရင်ဩငါပဲလောကရန်တွေ့နေတာတကယ်စင်စစ်လောကဓာတ်ဆိုတာအဲ့ဒီအဆိုးလေးပါတယ်လားမဟုတ်เนาะလက်လာပါးတွေရလာပြီပေါ်များလာပြီအချွေရံတွေများနေပြီဟာကိုယ်ချီးမွမ်းခံရတာတွေတိတ်များနေပြီချမ်းသာမှုတွေများနေပြီဆိုရင်ဒါလည်းပါတော့လောကဓာတ်အဲ့ဒီလောကဓာတ်တရားတွေတွေ့လာတဲ့အခါမှာတုံ့လှုပ်တယ်ဆိုတာဘာပြောတာတော့เนาะတုံသွားတယ်လှုပ်သွားတယ်ပင်ကိုအခြေအနေလေးကနေပြောင်းလဲသွားတဲ့သဘောလေးလို့ဆိုနိုင်တယ်เนาะဘုမလို့ရဲ့စိတ်ကလေးကပင်ကိုခြေနေလေးကငြိမ်နေတယ်ဆိုကြပါစို့ဟုတ်လားဘာမှတိတ်ပြီးတော့ထူချတဲ့အတွေ့အကြုံမတွေ့သေးခင်မှာဒီစိတ်ကလေးကသူ့အတူပုံမှန်ကလေးသွားနေတယ်ပေါ့အဲ့ဒီချိန်မှာကြီးမားတဲ့နော်ကောင်းတာသူ့မဟုတ်ဆိုးတာတခုခုတွေ့လိုက်တာနဲ့စိတ်ကဘာဖြစ်သွားပြီတော့လှုပ်သွားပြီခိုင်းဒီအချိန်မှာဖုန်းဖုန်းတို့စိတ်ကူးနဲ့ထီးပေါက်ကြည့်စမ်းပါဦးလှုပ်သွားမယ်နော်ဒီစိတ်ကတကယ်မပေါက်သေးဘူးနော်စိတ်ကူးနဲ့ပေါက်ကြည့်တာနဲ့ကိုပဲနေနေတော့လှုပ်သွားတယ်ဘာလုပ်မယ်ဘာလုပ်မယ်ဆိုတာတွေဖြစ်လာတယ်ဟုတ်လားအဲ့လိုပဲကိုယ့်ပစ္စည်းတွေဆုံးရှုံးသွားတယ်ဆိုတာအကြီးကျယ်တုံ့လှုပ်မယ်ပေါ့နော်အဲ့တော့စောစောကငြိမ်နေတဲ့အနေထားလေးကဘာဖြစ်သွားတာတော့လှုပ်သွားတာလှုပ်တယ်ဆိုတာတရားကိုအားဖြင့်ဒါလောဘဒေါသဖြစ်တာကိုပြောတာကောင်းတဲ့လောကဓာတ်နဲ့တွေ့လို့စိတ်ထဲမှာနှစ်သက်သွားတယ်မျက်နှိုးသွားတယ်ဆိုရင်ဒါလောဘနဲ့တုံ့လှုပ်သွားတယ်မကောင်းတဲ့လောကဓာတ်တွေနဲ့တွေ့လို့မကြည်နပ်ဘူးစိတ်ပြတ်တယ်စိတ်ဆိုးတယ်ဝမ်းနေတယ်ဆိုတာဒါပါတော့ဒေါသနဲ့တုံ့လှုပ်သွားတယ်ဟုတ်လားအဲ့လိုတုံ့လှုပ်မှုနည်းအောင်လို့ဒီလောကဓာတ်တရားတွေဟာဘာကြောင့်ဖြစ်တာလဲဘာကြောင့်တွေ့ရကြုံရတာလဲဆိုတဲ့အကြောင်းတရားကိုဘုန်းဘုန်းတို့အရင်အခုရှားပြီးတော့ပြောနေတာဟုတ်လားအတိတ်ကကိုလှုပ်ခဲ့တဲ့လှုပ်ရက်တွေကြောင့်တွေ့ကြကြုံရတာရှိတယ်ဒီဘဝတွင်ကိုယ့်ရဲ့အတုံးချမှုမချမှုကောင်းမှုဆိုးမှုအမျိုးမျိုးကြောင့်တွေ့ကြကြုံရတာရှိတယ်ဟုတ်လားဘယ်သူမှကိုယ့်ကိုလာပြီးတော့အကောင်းဆိုးထုတ်အပ်နေတာပြေးနေတာမဟုတ်ဘူးကိုယ်ဖန်တီးထားလားကိုယ်လှုပ်ထားလားဟုတ်ရဲ့လားအဲ့ဒါထက်ပိုးပြီးတော့ကြေကြေပြန့်ပြန့်သိသိကျင်တာကအခုနောက်ပြောလိုက်တဲ့ဟာပဲ။ရွာမှာပဲနေနေတောမှာပဲနေနေချမ်းသာခြင်းဆင်းရဲခြင်းဆိုတာတွေ့ရလိမ့်မယ်။တွေ့လာကြုံလာပြီဆိုရင်ဒါငါကြောင့်ဒါသူ့ကြောင့်လို့သိပြီးတော့အစွဲမထားပါနဲ့တဲ့။ဒီခန္ဓာကြီးရှိနေလို့ဒီဘဝကြီးဖြစ်နေလို့ဒုက္ခဒုက္ခတွေတွေ့ကြကြုံကြရတာအကယ်လို့သာဒီခန္ဓာကိုယ်ကြီးမရှိဘူးဆိုရင်ဒီဒုက္ခဒုက္ခတွေတွေ့ရအကြောင်းမရှိဘူးတဲ့။ gain ဘယ်လောက်ကောင်းတော့။တော့လောကဓာတ်တရားမတွေ့ခြင်းဘူးဆိုရင်လောကဓာတ်တရားတွေ့စီတတ်တဲ့တနည်းအားဖြင့်လောကရန်တရားကိုတော့ခံယူနေတဲ့လောကရန်တရားနဲ့ဒီတွေ့ထိနေတဲ့
ဒီဘဝခန္ဓာကိုပဲမဖြစ်အောင်လုပ်ဖို့ပဲရှိတယ်။ဘဝရဲ့လူဖြစ်နေတော့လောကဓာတ်ကတော့တွေ့မှာပဲ။ခတ္တကလူတွေကလောကဓာတ်မတွေ့ခြင်းဘူးဆိုတဲ့နေရာမှာလည်းကောင်းတဲ့လောကဓာတ်မပါဘူးเนาะမကောင်းတဲ့လောကဓာတ်မဲ့မတွေ့ခြင်းဘူးလို့ပြောနေတာဟုတ်လား။အဲ့တော့လောကထဲမှာနေပြီးတော့လောကဓာတ်နဲ့မတွေ့ခြင်းဘူးဆိုလို့ဒါဖြစ်မှာမဟုတ်ဘူး။เนาะတွေ့မှာပဲ။အဲ့လိုတွေ့လာတဲ့အခါမှာဖုံဖုံတို့ရဲ့စိတ်ထဲမှာတုံ့လုံမှုနေအောင်ဒါစပြီးတော့လောကဓာတ်တရားဘာကြောင့်ဖြစ်တယ်လဲဘာကြောင့်တွေ့ရတယ်လဲဆိုတာကိုပြောတာအဲ့ဒါလို့တွေ့လာကြုံလာပြီဆိုလို့ရှိရင်အများစုကဘလို့ရင်ဆိုင်ကြတော့လောကဓာတ်တရားရဲ့ပုံမှာဘလို့တုံ့ပြန်ကြတော့လက်ချွေရန်ရချီးမွမ်းကြဒုက္ခဝန္တာမြေထိုလေးမျိုးမှပြောင်းမြန်ကြလောကဝန္နေမြေလောကဓမ္မရှောင်မရမုတ်ချတွေ့သည်မြေအမကြီးဆိုဘုရားကြီးရဲ့လက်ရဟုတ်လားလက်ချွေရန်ရချီးမွမ်းရဒုက္ခဝန္တာမြေထိုလေးမျိုးမှပြောင်းပြန်ကြလောကဝန္နေမြေလောကဓမ္မရှောင်မရမုတ်ချတွေ့သည်မြေလက်ချွေရန်ရချီးမွမ်းရဒုက္ခဝန္တာမြေရချင်တာတွေရပြီအချွေရန်တွေရှိပြီချီးမွမ်းတွေခံရပြီချမ်းသာပြီဆိုရင်လောကကြီးကဘာဖြစ်နေတော့ဝန္တာကြတယ်လောကဆိုတာလူတွေကိုပြောတယ်နော်တို့လေးမျိုးမှပြောင်းပြန်ကြလောကဝန်းနေမြဲတဲ့လက်လာပါလိမရတော့ဘူးအချွေရန်တွေပြည့်သွားပြီအကဲရည်တွေခံရပြီဟုတ်လားဆင်းရဲပြီဟေးဆိုရင်မဖြစ်ပြီတော့ဝန်းနေတဲ့ဝန်းတာတိဖြစ်စီဝန်းနေတိဖြစ်စီကြိုက်တိမရှိစီမကြိုက်တိဖြစ်စီဒီလောကဓမ္မတရားတွေဟာရှောင်လို့မရဒါဆိုတော့ကြီးကလောကဓမ္မရှောင်မရပုတ်ချတွေ့စေမြဲတဲ့ဟုတ်လားအဲ့တော့ဒီနေရာမှာပုံပုံတို့လူအများစုကတော့ကောင်းလို့ရှိရင်ဝမ်းသာတာပဲဆိုးလို့ရှိရင်ဝမ်းနေတာပဲပြောရရင်တုံ့လုံမှုနဲ့ပဲလောကဓာတ်တရားတွေကိုတုံ့ပြန်ကြတာရင်ဆိုင်ကြတာဟုတ်လားအဲ့လိုတုံ့လုံမှုနဲ့ရင်ဆိုင်ပဲဆိုရင်ဒီမင်္ဂလာနဲ့ပြည့်စုံတယ်လို့ဆိုနိုင်မလားမဆိုနိုင်ဘူးတည်ငြိမ်မှုနဲ့ရင်ဆိုင်နိုင်မှဒီမင်္ဂလာနဲ့ပြည့်စုံလောကကိုကြည့်လိုက်မယ်ဆိုလို့ရှိရင်အတိညာနဲ့ရင်နဲ့တဲ့လောက်လောကဓာတ်တရားနဲ့တွေ့ရင်တုံ့လုံကြတာကောင်းတဲ့လောကဓာတ်နဲ့တွေ့ရင်ခြေပြားထောက်တယ်နော်လူမုန်းစရာဖြစ်အောင်တိတ်ဥဆောင်တာပေါ့ဟုတ်လားကောင်းမော့ရင်ကော့ပြီးတော့တိသာလိုက်တာကိုဟုတ်လားဒါအကြီးကြီးတုံလှုပ်တာပေါ့နော်ဆိုးတဲ့လောကဓာတ်နဲ့တွေ့ရင်ဟောဘိုးတောင်းတုံလှုပ်သေးတယ်အဲ့ဒီကြတော့လည်းမျက်ရည်လဲရွနေစောစောကသူမဟုတ်တော့တဲ့အတိုင်းပဲဟုတ်လားလောကဓာတ်တရားနဲ့တွေ့ရင်အကြီးကြီးဖောက်ပြန်ကြတယ်တုံလှုပ်ကြတယ်အများစုကတော့ဒီတိုင်းနော်ဒါကြောင့်စလိုကြီးကလက်ချွေရန်ရချီးမွမ်းကြဒုက္ခဝန္တာမြေထိုလေးမျိုးမှပြောင်းပြန်ကြလောကဝန္နေမြေကံဝန်နေသည်ဖြစ်စေဝန်သာသည်ဖြစ်စေမင်းတို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေကိုအကြောင်းရှိသည့်အားလျော်ဆိုတာလောကဓာတ်တရားတွေရတာတွေ့ရမှာကြုံရမှာဒါရှောင်လို့မရဘူးလို့အဲ့လိုရေးတာဟုတ်လားအဲ့လိုဆိုရင်ဘုံဘုံတို့ဆက်ပြီးတော့ပြောရင်တာကလောကဓာတ်တရားတွေနဲ့တွေ့တဲ့အခါမှာဉာဏ်ရှိသူနဲ့ဉာဏ်မရှိသူတနည်းအားဖြင့်အရိယာသူတော်ရှင်တို့နဲ့ပုထုရှင်တုံ့ပြန်မှုရင်မတူဘူးဆိုတာတွေကိုပြောခြင်းဟုတ်လားဒါဝဘုံဘုံတို့나อยู่ရင်ဖြင့်ငါတို့ဘ ᱹ ုတုံ့ပြန်နေနောက်ကိုလိုက်မလို့ဘ ᱹ ုတုံ့ပြန်ခြင်းကကောင်းတော့ဆိုတာလေးကိုတခါတည်းဝေဖန်ခဲ့ရမယ်ပေါ့နော်တုံ့ပြန်မှုမတူကြဘူးဆိုတာနဲ့ပတ်သက်ပြီးတော့ဟိုတလောကတော့ဂါထာလေးတစ်ပုဒ်ဘုံဘုံတွေ့ရတယ်အလွန်ကောင်းနေလောကဓမ္မဥပိ္ပဇ္ဇန္တိအရိယေစပုထုဇ္ဇနေအရိယတေဝိပ္ပတန္တိယထာဘူတံနိစ္စတောတတောတေဒုက္ခမုစ္ဆန္တိပစ္စဏီကပုထုဇဏတဲ့ဂါထာလေးတဂါထာကွယ်။ဘာပြောတော့လောကဓမ္မဥပိ္ပဇ္ဇန္တိအရိယာစပုထုဇဏီ။အရိယာပဲဖြစ်ဖြစ်ပုထုဇဉ်ပဲဖြစ်ဖြစ်လောကဓာတ်တရားဟာတွေ့ကြတဲ့ကြုံကြတယ်တဲ့။အရိယာဖြစ်သွားလို့လည်းပဲလောကဓာတ်တရားမတွေ့တော့ဘူးလို့မရှိဘူးနော်။ပုထုဇဉ်မို့လို့ပိုးတွေ့တယ်အရိယာမို့လို့ပိုးမတွေ့ဘူးလို့ဒီလိုလည်းမရှိဘူး။တွေ့ကြတာအတူတူပဲပေါ့ဆိုလိုတာကအဲ့လိုတွေ့ကြအတူတူတွေ့ကြတဲ့နေရာမှာအရိယာတေဝိပ္ပတန္တိယထာဘူတနိစ္စတော်တယ်အရိယာတွေကဘလို့မြင်တော့လောကဓာတ်တရားကိုယထာဘူတနိစ္စတော်တဲ့ဒါတွေဟာမတိမြဲဘူးလို့ဟုတ်သည့်အတိုင်းမှန်သည့်အတိုင်းအရိယာတွေဟာထူးထူးခြားခြားမြင်ကြတယ်အဲ့လိုမြင်တဲ့အတွက်ကြောင့်တတောတေဒုက္ခမုစ္ဆန္တိအဲ့ဒီအရိယာပုဂ္ဂိုလ်တွေဟာဆင်းရဲဒုက္ခကနေလွတ်ကြရဲ့တဲ့ပစ္စဏီကပုထုဇဏပုထုဇဉ်တွေကတော့ဆန့်ကျင်ဘက်ပဲတဲ့ပြောပုံလေးနော်ဒီကြနားထောင်ဟုတ်လားကာထာလေးကအလုံးကိုဘုံဘုံကနှစ်သက်အရိယာပဲဖြစ်ဖြစ်ပုထုဇဉ်ပဲဖြစ်ဖြစ်လောကဓာတ်တရားကိုတွေ့ကြတယ်အဲ့လိုတွေ့တဲ့နေရာမှာအရိယာတွေကတော့
ဒါဟာမတည်မြဲတဲ့အရာတွေကောက်နာပဲဖြစ်ဖြစ်စွတာပဲဖြစ်ဒါမတည်မြဲတဲ့အရာတွေလို့မှန်မှန်ကန်ကန်သူတို့သိနိုင်မြင်နိုင်ကြတယ်ဒါကြောင့်သူတို့ဟာဆင်းရဲဒုက္ခကလွတ်ကြတယ်ပုထုဇဉ်တွေကတော့အဲ့ဒါနဲ့ဆန့်ကျင်ဘက်ပဲတဲ့တူတူလေးနဲ့ပြောရသွားတာနော်ပုထုဇဉ်တွေအဲ့ဒါနဲ့ဆန့်ကျင်ဘက်ဆိုတော့ဘယ်လိုပြောတာတော့လောကတန်တရားနဲ့တွေ့တဲ့အခါမှာဒါဟာအနိစ္စပဲလို့သူတို့မှန်မှန်ကန်ကန်မမြင်နိုင်ဘူးအဲ့ဒါကြောင့်မလို့သူတို့ဟာဆင်းရဲဒုက္ခကလည်းမလွတ်မြောက်ကြဘူးလို့ဆိုလိုတာဟုတ်လားဒါကိုကြည်ချင်းအဖြစ်ဘုံဘုံတို့ရဲ့လောကဓာတ်တရားရဲ့အပေါ်မှာတုံ့ပြန်မှုတွေကိုကြောင်းလဲခြင်းစိတ်ထက်တန်စေရမယ်ပေါ့နော်။ဘလို့တုံ့ပြန်မယ်တော့။ဘလို့အခြေအနေနဲ့ပဲကြုံကြုံဒါဟာမတည်မြဲတဲ့အရာတွေလို့မှန်မှန်ကန်ကန်မြင်ပြီးတော့ဒုက္ခငြိမ်းဖို့အတွက်ဘုံဘုံတို့ကြိုးစားကြရမယ်ပေါ့။နော်။ဒီနေရာမှာအရိယာသူတော်ကောင်းကြီးတို့ရဲ့လောကဓာတ်တရားနဲ့တွေ့လာကြုံလာတဲ့အခါမှာတုံ့လုံမှုမရှိဘူး။သူတို့ရဲ့စိတ်ထဲမှာတုံ့လုံစေတတ်တဲ့ကိလေသာတရားတွေကင်းကွာနေတဲ့အတွက်ကြောင့်တုံ့လုတဲ့အမှုရာဆိုတာဘယ်ထွက်တော်မလို့တုံ့လုတဲ့စကားသံဆိုတာဘယ်ထွက်တော်မလို့အထက်ထဲမှာတုံ့လုစေတဲ့ဓာတ်တတိမှာမရှိတော့ပဲကိုဟုတ်လားရသော်ဖေဟာဝေဒင်စာပြီကိုကြွားတော့ဟိုမှာအငတ်ပေးဂျုံလို့တဝါတွင်လုံးမြင်းကျွေးတဲ့ဂျုံညမ်းတွေကိုပဲဖုံးပေးရတယ်ဆိုတော့အကြောင်းအရာလူတိုင်းကြားဟုတ်တယ်နော်ဟုတ်လားအဲ့လိုမျိုးဒုဗိကန္တရကကြီးစိုက်လို့ရသော်ဖေဟာနဆိုးရတဲ့လောကဓာတ်နဲ့ကြုံတဲ့အခါမှာရှင်မောဂလန်ကမြောက်ကျွန်းသွားပြီးတော့စွန့်ခံပြီးတော့ကြွေးပါမယ်။အဲ့လိုမျိုးတွေရှောက်တယ်။ဒါသည်မြတ်စွာဘုရားလက်မခံဘူး။ဒီလောကဓာတ်ကိုနော်တိခံမှုနဲ့ပြည့်ပြည့်လည်လည်ပဲကြော်လွှားမယ်လောကဓာတ်တရား။အဲ့ဒါဘာတွင်သုံးလားမြတ်စွာဘုရားဒီအတိုင်းပဲလက်တရင်သုံးတယ်ပေါ့။အဲ့ဒါမြတ်စွာဘုရားချမ်းရံပြီးတော့တရင်သုံးတဲ့ရဟန္တာတွေလည်းဘာသာမှမထွက်ဘူးဒီအတိုင်းပဲတရင်သုံး။ဟုတ်လား။အဲ့ဒါနဲ့ဘုံဘုံတို့ဝါကျွလို့တာဝတိပြန်ရောက်ပြီးဆိုတော့တာဝတိကစုပြိုးတာကိုလူကြတန်းကြနဲ့ပစ္စည်းလက်လာပါကအလွန်အလွန်ပေါများအဲ့ဒီလိုပေါများတဲ့အနေအထားမျိုးမှာထူးခြားချက်ကဘာတွေ့တုံဆိုတော့ဝေဒင်စာမှာတော့ပါသွားကြတဲ့စာကျွင်းစာစာကျွင်းစာ900ဆိုတာရှိတယ်အဲ့ဒါတွေကဝေဒင်စာမှာတုန်းကတော့ငြိမ်းနေအမမသိစားတရားမရှိပဲကိုဟုတ်လားရတဝတိလည်းရောက်ရောက်စားတဲ့တောက်စရာတွေကအလွန်ပေါ်တဲ့အခါကျတော့ဟာလက်ပန်းပေါင်းခတ်တဲ့လူဟာခတ်ကားတဲ့လူဟာကားခုံတဲ့လူဟာခုံဟုတ်လားအကြီးအကျယ်သူတို့ရဲ့အနေအထားတွေကတိတိတသာပြောင်းလဲတယ်ပေါ့အဲ့ဒါကိုယဟန်တော်တွေကမြတ်စွာဘုရားကိုရှောက်တော်မြတ်စွာဘုရားကဇက်တော်လေးတခုဟောတယ်ဝါလောဒကဇက်ဆိုပြီးတော့ဒီဇက်တော်လေးကြားဖို့မယ်ထင်ပါလေနော်အာဇာနီမြင်း900နဲ့မြင်း900နော်မြည်ဘူးလေးတွေကသူအာဇာနီမြင်းနေရဲ့ရိတ်ခါတုတ်တွေကိုဘာလို့တဲရတာရှိတယ်ဟုတ်လားအဲ့ဒါနဲ့ဘုရင်ကြီးကစစ်ပွဲတွေပီးတဲ့အခါကျတော့အာဇာနီမြင်းနေပင်ပန်းတယ်ဆိုပြီးတော့နော်ဟောအဖျော်ရည်တွေတိုက်တာမြင်းနေကိုဘုံဘုံတော့အဲ့ဒီအဖျော်ရည်တွေကတစ်သီးဖျော်ရည်တွေနော်တစ်သီးတွေကိုထုထောင်းပြီးတော့အရင်ညှစ်ပြီးတော့အဲ့ဒီလိုအရင်ညှစ်တဲ့အခါမှာဂွန်အိတ်လိုကျဲတဲ့အဝတ်နဲ့လိန်ညှစ်တာပေါ့နော်အကုန်လုံးကောင်းတဲ့အရည်တွေထွက်သွားပြီအဖက်ကြီးကျန်တော့တဲ့ဟာအဲ့ဒီအဖက်တွေကိုလည်းလွှတ်မပြဖဲနဲ့အဲ့ဒီအဖက်တွေကိုလည်းခါရေနဲ့ထက်ရောရေနဲ့ထက်ရောပေါ်ထက်ညစ်ပေါ့ဟုတ်လားစောတော့ကဒီအသီးတွေကြီးညှစ်လွတ်ရတဲ့အရည်ကိုတော့အာဇာနီမြင်းတွေကိုတိုက်တယ်ဘာမှတိတ်ပြီးတော့အစီဩတာမရှိတော့တဲ့အဖက်တွေနဲ့ရေနဲ့ရောပြီးတော့ညှစ်ထားတဲ့ရေတွေကိုတော့မြီးလေးတွေကိုတိုက်တယ်မြီးဘူးလေးတွေကိုဟုတ်လားဟိုအရသာရှိတဲ့အဖျော်ရည်အစ်စ်ကိုတောက်ရတဲ့အာဇာနီမြင်းတွေကဘာသာမှမကြဘူးငြိမ်းနေဟုတ်လားရေနေရောပြီးတော့မကောင်းတကောင်းအဖျော်ရည်တောက်ရတယ်မြီးဘူးတွေကတော့အလွန်ကိုခုံပေါက်ပြီးတော့တခါတည်းသူတို့ကအိမ်ဒီပြက်နေကြတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားဟောတဲ့ဇက်ပါဟုတ်လားအဲ့ဒီမှာတော့မျိုးရိုးကွာသွားလို့နော်သူတို့ရဲ့အနေအထားတွေမတူတာလို့ဘုရားလောင်းပညာရှိရအဲ့လိုဖြေတာရှိအဲ့လိုဟောပြီးတော့မြတ်စွာဘုရားကဒီစာကျင်စာ900ကိုအကြောင်းပြုပြီးတော့နော်ကာထာတဲ့ဘုဟောတာဓမ္မပဒပါဠိတော်မှာရှိတယ်တပ္ပထဝေတပ္ပုရိတာစဇန္တိနကာမကာမလပယံတိတံတော်ဒုခေနဗုဒ္ဓထာဝဒုခေနနဥစ္စာဝဇာပန္တိတံဓတယံတိတဲ့နော်တပ္ပုရိတာသူတော်ကောင်းတွေဆိုတာတပ္ပထအလုံးစုံသောအရာရဲ့ပေါ်မှာစဇန္တိအလိုဆန္ဒကိုစွန့်နေတဲ့ဘာကူမှမရခြင်းဘူးတဲ့ဘာလေးကိုတော့ရခြင်းတယ်လို့ချွင့်ချက်မရှိဘူးနော်တပ္ပထဝေတပ္ပုရိတာစဇန္တိနော်သူတော်ကောင်းဆိုတာအရာအလုံးရဲ့ပေါ်မှာအလိုကိုစွန့်နေတဲ့လောဘကိုစွန့်ထားတယ်။ဘာရကျင်တယ်ဆိုတော့မရှိဘူးတဲ့။နာကာမကာမလပယံတိတန်တော်တဲ့။သူတော်ကောင်းဆိုတာ
ကာမအာယုံကိုလိုချင်လို့နှုတ်မြက်ပြီးတော့ပြောတယ်ဆိုတာမရှိဘူးတဲ့ဟုတ်လားဒုက္ခေနဘုဒ္ဓထာဝဒုက္ခေနချမ်းသာခြင်းနဲ့ပဲတွေ့တွေ့ဆင်းရဲခြင်းနဲ့ပဲတွေ့တွေ့ပဏ္ဍိတံပညာရှိတို့သည်ဥစ္စာဝဆံကြီးကြီးငယ်ငယ်ကဲ့ရဲ့ဘွယ်ကိုနတ်တတ်တယ်ယံတိမပြကြလေကုန်တဲ့ဘလောက်ကောင်းတော့နော်ချမ်းသာခြင်းနဲ့ပဲတွေ့တွေ့ဆင်းရဲခြင်းနဲ့ပဲတွေ့တွေ့ပညာရှိတဲ့လူဆိုတာကြီးကြီးငယ်ငယ်ကဲ့ရဲ့ဘွယ်ကိုမပြဘူးတဲ့ဟုတ်လားအစင်လေးပြေးလာတော့တချို့လေးသန်းတွေကပြောင်းသွားလေဟုတ်လားငကိုတုံးကလည်းမတူဘူးเนาะတချို့အစင်ပြေးပြီးဆိုရင်လေးသန်းกว่าဆိုပြောင်းသွားတာအမူအရာလည်းပြောင်းသွားတာကဲ့ရဲ့တွေဟာဖြစ်တာပေါ့နော်အစင်မပြေးဘူးဆိုတော့ဟာပြောင်းပြန်တာပဲအဲ့ကျတော့တမျိုးပြောင်းနေပေါ့နော်အစင်မပြေးဘူးဆိုတော့လည်းညှိုးငယ်လို့အစင်ပြေးတော့လည်းရွှင်လန်းတက်ကြွားလို့ငြိမ်နေဘူးမရှိဘူးပေါ့နော်ပညာရှိဆိုတော့အဲ့ဒီလိုမျိုးအစင်ပြေခြင်းအစင်မပြေခြင်းကြောင့်ကြီးကြီးငယ်ငယ်ကဲ့ရဲ့ဘွယ်ကိုမပြဘူးတဲ့ကဲ့ရဲ့ဘွယ်မပြဘူးဆိုတာသူအမူအရာဖြင့်လည်းမပြဘူးစကလုံးအနေနဲ့လည်းပဲကြားရမှာမဟုတ်ဟုတ်လားအစင်ပြေတော့တစ်မျိုးအစင်မပြေတော့တစ်မျိုးအဲ့လိုမျိုးသူ့မှာမရှိဘူးနော်ဒီလောကဏတရားတွေရဲ့အကြောင်းကိုသူတို့ကောင်းကောင်းသိထားတာဟုတ်ဟုတ်လားအဲ့ဒါမြတ်စွာဘုရားဟောပြပုံလေးဒါကတုံ့ပြန်ပုံမတူတဲ့သဘောကိုပြောပြတာနော်သူတို့ကောင်းတွေဟာဘာရဲ့အပေါ်မှာမှလိုချင်မှုမရှိတဲ့အတွက်ကြောင့်အလိုဆန္ဒကိုစွန့်ထားတယ်။နော်လိုချင်ရချင်တဲ့အတွက်ကြောင့်နှုတ်မြက်ပြီးတော့ပြောဆိုတယ်ဆိုတာမရှိဘူး။ဆင်းရဲခြင်းနဲ့ပဲတွေ့တွေ့ချမ်းသာခြင်းနဲ့ပဲတွေ့တွေ့ကဲ့ရဲ့စရာကိုပြမှမဟုတ်ဘူး။ကဲ့ရဲ့စရာကိုပြောမှမဟုတ်ဘူးတဲ့။အကင်ဘလောက်ကောင်းလို့နော်။ဒါကြောင့်အစဉ်ပြေခြင်းမပြေခြင်းကြောင့်ကိုယ့်ရဲ့နှုတ်ကသူများကဲ့ရဲ့စရာတွေကိုမကြားမိအောင်သတိထားရမယ်နော်။အစဉ်ပြေခြင်းမပြေခြင်းကြောင့်ကိုယ့်ရဲ့အမူအရာတွေဟာတော့သူများကဲ့ရဲ့စရာမဖြစ်အောင်ဘုံဘုံတော့မလုပ်ဘုံလို့တတိထားဖို့လိုတာပေါ့ဟုတ်လားဒါကတမျိုးနောက်ထပ်ဘုန်းဘုန်းတို့ပြောကျင်တာလေးတစ်ခုဒါလေးလည်းကောင်းတယ်တန်ရုပ်ပါဠိတော်မှာမှတ်တမ်းတင်ထားတယ်ရဟန်းတော်တစ်ပါးကစွမ်းကအိမ်တဲ့အိမ်နဲ့သူကတော်တော်ရင်းနေနေတာတော့တော်ရဆောက်တည်ပြီးတော့နေတယ်ဒါကြောင့်စွမ်းကသွားရင်းနဲ့အဲ့ဒီရွာတွေကအိမ်တွေနဲ့အလွန်အလွန်ရင်းနေတဲ့အခါကျတော့အဲ့ဒီသင်္ကန်းကျောင်းသားမှာရှိတဲ့တစ်ပင်ကိုစောင့်တဲ့တစ်ပင်ဆောင်နတ်ကဒီရဟန်းတော်လေးအတွက်စိုးရိမ်ပျက်စီးသွားမှာကိုစိုးရိမ်နေဒီအိမ်နဲ့ရင်းနှီးလွန်းနေပေါ့နော်စိုးရိမ်တဲ့အတွက်ကြောင့်သူကဘာလုပ်တုံးဆိုတော့အဲ့ဒီနတ်ကလေအဲ့ဒီအိမ်ကအမျိုးသမီးရောင်ဖန်ဆင်းပြီးတော့အဲ့ဒီရဟန်းတော်ကိုပြောတာရဟန်းတော်ကအဲ့ဒါနတ်လို့မသိဘူးနော်အဲ့ဒါသူစွန့်ကန်အိမ်ကသူ့တက္ကမကြီးလို့ပဲထင်တယ်ဟုတ်လားဘာပြောတုံးဆိုတော့အရှင်ဘုရားနော်တင်မောစိတ်တွေမှာရေစိတ်တွေမှာရေခတ်တဲ့ရေစိတ်တွေမှာနော်လူတွေရှုပ်တဲ့နော်ပွေလန်းသပင်တွေမှာဇရက်တွေမှာလမ်းပေါ်မှာလူတွေကအရှင်ဘုရားနဲ့တပည့်တော်ကိုဘာလို့လို့ညာလို့လို့ပြောနေကြတယ်တွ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 ပြောနေကြတယ်ရန်တော်ပျက်စီးသွားမှာဆိုလို့နတ်ကနေပြီးတော့ပြောတာဟုတ်လားအဲ့လိုပြောတဲ့အခါကျတော့အဲ့ဒီရန်တော်ကနော်နတ်လို့မသိဘူးနော်အင်းဘာပြန်ပြောတုံးဆိုတော့ तू ပြောတဲ့စကားလေးတွေကတော်တော်ကိုကောင်းတယ်ဘဝဟိတတာပြည့်စုဟာခမိတ္တဘာတပတိနာနာဒေနာမင်ကုဟောတ္တဘာနာဟိဒေနာကိလိတတိနော်ဘဝဟိတတာပြည့်စုဟာလောကမှာဆန့်ကျင်ဘက်စကားတန်တွေဆိုတာအများကြီးကြားရလိမ့်မယ်တဲ့ဆန့်ကျင်ဘက်စကားတန်ဆိုတာကိုမကြိုက်တဲ့စကားတန်ကိုပြောတာကိုကဘာကြိုက်တော့ကိုကတော့ချီးမွမ်းတာလေးကိုကအကောင်းပြောတာလေးကြိုက်မှာလေဒါနဲ့ကိုရဲ့အလိုဆန္ဒနဲ့ဆန့်ကျင်ပြီးတော့ကဲ့ရတာလေးရှုံချတာလေးကိုကမကောင်းပြောတာလေးတော်ဆန့်ကျင်ဘက်စကားတန်တွေလို့ခေါ်တယ်ဟုတ်လားနော်ဘဟုဟိတ္တတာပြည့်စုဟာဆန့်ကျင်ဘက်စကားတန်တွေအများကြီးရှိတယ်ခမိတ္တဘာတပတ်တိနာယဟန်ဆိုတာအဲ့ဓာတွေကိုတီးခန့်တဲ့နေတဲ့ထားလိုက်ပါလို့လှုပ်တင်နေတယ်သူဘာပြောပြောပြောကျင်တာပြောထားလိုက်ပါလို့ဘာလို့ဖို့လို့တော့တီးခန့်နိုင်ဖို့လို့လေတဲ့နတ်တေနမင်ကုဟောတ္တဗံနဲ့အဲ့လိုကိုမကြိုက်တဲ့စကားတန်တွေကိုပြောခြင်းတည်းဟုသောကြားခြင်းတည်းဟုသောအကြောင်းကြောင့်မျက်နာမသာမယာမဖြစ်သင့်ဘူးတဲ့မလွယ်ဘူးနော်ကိုအကြောင်းဘယ်သူကဘာပြောတယ်ဆိုရင် तू တိုက်ရိုက်ပြောတာမကြားသေးဘဲနဲ့ဂျာလူတစင်သေးလာတာကိုကြားရတာနဲ့ကိုပဲမျက်နှာပြက်နေပြီဟုတ်လားဤကိုဘယ်သူကဘလို့ပြောနေတာဆိုရင်ဟိုလူပြောတာမသေးကြသေးဘူးကိုကဘာလဲစိတ်တီတောင်တူလှပြီကိုကလည်းပြောချင်မှလည်းပြောမှာလေဂျာတွေကဂုံတိုက်တာလည်းဖြစ်ရင်ဖြစ်မှာပေါ့ဟုတ်လားဒါဒီလူတွေကအဲ့လိုမစင်သားဘူးကိုအကြောင်းတယောက်ကဘလို့ပြောတယ်ဆိုရင်တန့်ပြီးတော့ယုံလိုက်ကြတာပဲများနော်ဟုတ်လားခုဒီမှာဘာပြောတော့ကိုမကြိုက်တဲ့ဆန့်ကျင်ဘက်စကားတန်တွေကြားလို့ရှင်မျက်နှာမပြက်ပါနဲ့တဲ့နာဟိဒေနာကိလိတတိတဲ့ဟောအဲ့ဒါတော့ဘုံဘုံအကြိုက်ဆုံးပဲ तू ပြောတဲ့အတွက်ကြောင့်ကို့မှာညှဉ်းနှွမ်းမသွားပါဘူးတဲ့ဆိုလိုတာ तू ကမကောင်းဘူးလို့ပြောလို့လေကို့မကောင်းတဲ့လူဖြစ်သွားတာမဟုတ်ဘူး
ဒါအလွန်ကိုစဉ်းစားတဲ့နဲ့ဆန့်ကျင်ပဲလဲစဉ်းစားကြည့်ကိုကသူ့သူကကိုယ့်ကိုကောင်းနေလို့ပြောလို့လည်းပဲကိုတကယ်ကောင်းသွားတာမဟုတ်ဘူးကိုကပင်ကိုကကောင်းရင်ကောင်းမှာပဲပင်ကိုကဆိုးရင်ဆိုးမှာပဲသူကဲ့ရဲ့ဒီဖြစ်သည်ချီးမွမ်းသည်ဖြစ်စေသူ့ရဲ့ကဲ့ရဲ့ခြင်းချီးမွမ်းခြင်းကကိုယ့်ပေါ်မှာဘာပြောင်းလဲမှုမှတကယ်တမ်းကဖြစ်သွားစေတာမဟုတ်ဘူးကိုကကိုယ်သဘောတွေကြပြီးတော့ဒါမှမဟုတ်စိတ်တွေတိုးပြီးတော့ဖြစ်ရင်တော့ဒါပြောင်းလဲတယ်ပေါ့နော်ဟုတ်လားသို့သော်သူကကောင်းနေပြောလို့ကောင်းသွားတာတော့မရှိဘူးသူကဆိုးတယ်ပြောလို့ဆိုးသွားတာလည်းမရှိဘူးတော့သူစကားတန်ကကိုယ့်အပေါ်မှာကိုယ့်ရဲ့တုံ့ပြန်မှုသာမပါဘူးဆိုရင်ဘာမှအကျိုးတရောက်မှုမရှိဘူးသဘောပေါက်ရလားအဲ့ဒါကိုဟုတ်လားဒါပေမဲ့လူတွေကတော့ချီးမွမ်းရင်အလွန်ကိုသဘောကျတယ်ကဲ့ရင်လည်းအလွန်ကိုပါတော့စိတ်ဆိုးကြတယ်မျက်နှာပြက်ကြတယ်ဟုတ်လားပြန်ပြောမယ်နော်ဆန့်ကျင်ဘက်စကားတန်တွေအများကြီးလောကမှာတွေ့ရလိမ့်မယ်ကျင်းဝါလိမ့်မယ်ယဟန်ဆိုတာအဲ့ဒါကိုသိခံရမယ်ဟုတ်လားအဲ့ဒီစကားတန်တွေကြောင့်ကိုယ့်ရဲ့မျက်နှာဟာမပြည့်စည်စေနဲ့မျက်နှာမပြက်ပါနဲ့မျက်နှာမตาမယာမဖြစ်ပါနဲ့အဲ့ဒီစကားတန်ကြောင့်ကိုယ်မှာဘာမှညံ့နွမ်းမသွားဘူးတဲ့နောက်တခါထပ်ဆက်ပြောတယ်ယောဇာတရပရိဒါတိဝဏီဝါဒမိဂောယထာလဟုစိတ်တောတိတံအာဟုနတ္တတံပိစတိဝတံနော်ဘာပြောတော့လောကမှာတချို့လူတွေဟာတဲ့နော်တရပရိဒါတိဆန့်ကျင်ဘက်စကားတွေရဲ့အပေါ်မှာအလွန်တုံလှုပ်ခြောက်ခြားဆိုတာတုံ့ပြန်ညားတယ်ဘာနဲ့တူတုံးဆိုတော့ဝဏီဝါဒမိခောယထာနော်တိုးထဲမှာနော်တမင်ပြန်ဆိုတဲ့တမင်တစ်မျိုးရှိတယ်လူသံကြားတဲ့နေရာနောက်ဘယ်တော့မှမလာတော့ဘူးအရန်ကြောက်တက်တယ်ပေါ့နော်အတန်လေးချိုးချက်ချက်ကြားရင်နေရွက်ထောင်ပြီးတော့ကြည်ပြီးတော့ဟုတ်လားအမြင်နဲ့သူတို့ကအတန်ကိုထိတ်လန့်တဲ့သဘောရှိတယ်ပေါ့နော်ဝါဒမိကအဲ့ဒီတမင်လို့အတန်ကြားတိုင်းထိတ်လန့်နေတဲ့တမင်လို့တချို့လူတွေကနော်ဆန့်ကျင်ဘက်စကားတန်တွေကိုအလွန်မှထိတ်လန့်တုံ့လှုပ်ကြတယ်ကိုယ်မကောင်းပြောတာကိုအရန်ကြောက်တယ်ပေါ့နော်တချို့ကတကယ်ကိုကြောက်တာနော်ငါဘာပြောလိမ့်မယ်ဆိုတော့ကိုကပြောတာဒီလောက်ကြီးလဲထိရောက်တာမဟုတ်ပြောချင်မှလည်းပြောမယ်ဒါပေမဲ့ကျူးပြီးတော့ကိုဘာဖြစ်နေလဲကြောက်နေတာသူများပြောခံမှာအရန်ကြောက်တာပေါ့နော်ဒါလွန်ခဲ့ရင်လည်းမကောင်းဘူးနော်ဟုတ်လားအဲ့လိုမျိုးအကြောက်လန့်နော်စကားတန်တွေကိုကြောက်လန့်နေတဲ့ပုံကလဟုစိတ်တော်တိတန်အာဟုတဲ့သူရဲ့စိတ်ကပေါ်ပါတဲ့စိတ်ရှိတဲ့လူပေါ်ပါတယ်ဆိုတာကောင်းတာကိုပြောတာမဟုတ်ပေါ်ရွှတ်ရွှတ်သဘောမျိုးကိုပြောတာဟုတ်လားလေးလေးပင်ပင်မရှိဘူးတိတိငိမ့်ငိမ့်မရှိဘူးနော်ရောက်ရက်ခတ်တဲ့သဘောရှိတဲ့စိတ်ရှိတဲ့လူလို့ဒီလိုပြောတယ်တဲ့အဲ့လိုပုံကူမျိုးရဲ့အကျင့်ဟာလည်းမပြည့်စုံနိုင်ဘူးတဲ့နတ္တတံပိစတိဝတံသူ့ရဲ့အကျင့်ဟာမပြည့်စုံနိုင်ဘူးသူများအပြစ်ပြောမှာကိုအရန်ကြောက်နေတယ်အဲ့ဒါကိုဘလောက်ပဲကြောက်ကြောက်ကင်းနိုင်မှာမလားမကင်းနိုင်ဘူးအဲ့တော့အပြောခံရပြီဆိုရင် तू ဟာတုံ့လှုပ်ခြောက်ခြားနေရောစိတ်တွေဆင်းရဲနေရောအပြောခံရတိုင်းစိတ်ဆင်းရဲနေမယ်ဆိုရင်လည်းစိတ်ချမ်းသာတရားတိတ်ပြီးတော့မရှိပြန်ဘူးဟုတ်လားဒါကြောင့်မို့လို့သူ့ရဲ့အကျင့်ဟာမပြည့်စုံနိုင်ဘူးလို့အဲ့ဒီယဟန်တော်ကပြောတာ तू ပြောတဲ့စကားလေးတွေပြန်ချုပ်ကြည့်မယ်နော်ဆန့်ကျင်ဘက်စကားတန်တွေကိုယဟန်ဆိုတာတိခန့်တဲ့နဲ့ဆန့်ကျင်ဘက်စကားတန်တွေကြောင့်မျက်နှာမตาမယာမဖြစ်တဲ့ဘူးဆန့်ကျင်ဘက်စကားတန်တွေကြောင့်ကိုယ်မှာဘာမှညံ့နှွမ်းမသွားဘူးဟုတ်လားဆန့်ကျင်ဘက်စကားတန်တွေကိုကြောက်လန့်ပြီးတော့တော်တဲ့ဟာတမင်ပြန်လို့နော်အမြဲတမ်းထစ်ခနေရှိချက်ခနေရှိလန့်နေတယ်ဆိုလို့ရှိရင်တော်ပါလေနော်ပော့ရွတ်တဲ့ရောက်ရက်ခတ်တဲ့စိတ်ရှိတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အကျင့်တရားတွေဟာအပြည့်စုံနိုင်ဘူးလို့အဲ့လိုပြောတာသူလည်းမှတ်သားစရာမကောင်းဘူးလားကောင်းတယ်နော်ဒါဆိုလို့ရှိရင်ဒီရဟန်းရဲ့တည်ငြိမ်မှုကိုဘုံဘုံတို့ခံမှန်းလို့ရတာပေါ့အင်းဒီသုတ်တန်လေးလည်းဘုံဘုံတို့တွေ့ရတယ်အဲ့တော့သူ့ရဲ့ဒီချီးမွမ်းခြင်းကဲ့ရဲ့ခြင်းလောကဓာတ်တရားရဲ့ပုံမှာသူ့ရဲ့အမြင်ဟာဘလောက်အဆင့်မြင့်နေလဲဆိုတာကိုဘုံဘုံတို့မှန်းနိုင်ဖို့အားကြဖို့ဒါကိုဘုံဘုံတို့ပြောပြတယ်။နော်နီးယူစရာလည်းပါလို့ပြောတာပါဟုတ်လား။ဒါကပါလဲဆိုတော့နော်လောကဓာတ်တရားတွေရဲ့ပုံမှာပညာရှိသူတော်ကောင်းတို့ရဲ့နော်ခံယူချက်တုံ့ပြန်ချက်တွေဟာဘလောက်အဆင့်မြင့်လဲဆိုတာလေးကိုပြောပြတာ။ဟုတ်လား။ဆက်ပြီးတော့ပြောချင်တာကဘုံဘုံတို့ဒီမင်္ဂလာတရားနဲ့ပြည့်စုံအောင်နော်လောကဓာတ်တရားတွေနဲ့တွေ့လာတဲ့အခါမှာဘလို့ရင်ဆိုင်ရမလဲဘလို့စိတ်ထားနဲ့တုံ့ပြန်ကြမလဲဆိုတဲ့အဓိကပြောချင်တဲ့အပိုင်းကိုဆက်ပြီးတော့ပြောမယ်နော်။ဒါပဲသုတ်တံကိုဘုံဘုံကအခြေခံပြီးတော့ပြောရင်တော့ဆိုတော့မာရတ္တဇနိယသုတ်တံဆိုပြီးတော့နော်ဘုံဘုံတို့မူလပန္နတပါဠိတော်ထဲမှာမှတ်တမ်းတင်ထားတာရှိတယ်။သုတ်တံကြီးကအရှိကြီးပဲဒါပေမဲ့အနှစ်ချုပ်ပြီးတော့ပြောမယ်နော်။အခါတစ်ပါးမှာရှင်မောက္ကလံကိုရောမြတ်ကြီးကနော်ဘက်ကအတိုင်းတုမာရခီရမြို့ဘေးတကာလတောအုပ်တဲ့အဲ့ဒီမှာသတင်းသုံးတယ်။နော်ပေစိန်ကုန်တွေကလည်းအလွန်ပေါ်တယ်အဲ့ဒီမှာ။အဲ့ဒါတနေ့ကြတော့နေစွန်းစားပြီးတော့နော်တင်ငန်းချောင်းလေးထဲမှာအေးအေးဆေးဆေးလေးနားနေတဲ့အချိန်မှာ
သူ့ရဲ့ byte ထဲကအလွန်လေးလံတဲ့ခံစားချက်ကြီးဖြစ်လာတယ်။အော်ငါ့ byte ကြီးကလည်းလေးလိုက်တာပဲတွေစားထားလို့မြန်ပွားနေလားမသိဘူး။အဲ့ဒါနဲ့သူကနည်းနည်းထူးခြားနေတဲ့အတွက်ကြောင့်ဆင်ခြင်ကြည့်လိုက်တယ်တဲ့။ဆင်ခြင်ကြည့်လိုက်တဲ့အခါကျတော့ byte ထဲမှာပဲတွေစားထားလို့ပွားနေတာမဟုတ်ဘူး။ byte ထဲကိုမနဲ့ဝင်နေတာတဲ့။အံ့ဩစရာပဲနော်။ဒီ byte စုပ်ပဲ့နေတဲ့ byte ကြီးတွေကိုဘာလို့အောင်မြန်သူကဝင်ရတယ်လဲပေါ့နော်။ဆင်ရဲစေခြင်းလို့နှိပ်စက်တဲ့သဘောပဲ။ဟုတ်လား။အဲ့ဒါနဲ့ရှင်မမောက္ကလကမနက်တင်ဟာမြတ်စွာဘုရားနဲ့မြတ်စွာဘုရားရဲ့တပည့်တော်ဝါကကိုမညင်စဲနဲ့မြတ်စွာဘုရားကိုညင်စဲမညင်စဲနဲ့ဆိုလေထည့်ပြောတယ်နော်မြတ်စွာဘုရားရဲ့တပည့်တော်ဝါကကိုညင်စဲခြင်းဟာမြတ်စွာဘုရားကိုညင်စဲတာနဲ့အတူတူပဲဆိုတဲ့အတိဘယ်ကိုတက်ရောက်စေတယ်ပေါ့အဲ့လိုမျိုးပြောတဲ့အခါကျတော့မနက်ကဒီရန်ကငါ့ကိုမမြင်ဘဲနဲ့မြင်ញံဆောင်ပြီးတော့ဆင်းရဲရင်တချို့ကမနက်နှိမ့်ဆက်လို့ဆင်းရဲတာဆိုတဲ့အထင်နဲ့ရမ်းပြီးတော့ပြောတာနဲ့တူတယ်ငါ့ကိုမြတ်စွာဘုရားတော်မြင်ဖို့တိတ်လွယ်တာမဟုတ်ဒီရန်ကငါ့ကိုမမြင်မဲနဲ့ပြောတာနဲ့တူရဲတာတာလေးပဲနေဦးမယ်ဆိုတော့သူမလှုပ်အဲ့တော့ရှင်မမောက္ကလံကသင်ကိုငါတိတယ်သင်အဲ့လိုတွေးနေတာကိုလည်းတိတယ်ငါသင်ကိုမြင်နေတယ်သင်အခုအဲ့လိုတွေးနေတာကိုလည်းတိတယ်သင်မြတ်စွာဘုရားနဲ့မြတ်စွာဘုရားတပည့်တော်ဘာကကိုသင်မနှင်းစဲနဲ့ဒီလိုလှုပ်တဲ့အလှုပ်ဟာတစ်ချိန်မှာဒုက္ခတွေနဲ့သင်ကိုမလောင်ကျွမ်းစေဘူးလို့မြတ်သင်ထင်နေသလားဒါတစ်ချိန်မှာမင်းကိုဒုက္ခပေးလိမ့်မယ်အဲ့လိုပြောတဲ့အခါကျတော့ဟာဒီရန်ကငါ့ကိုတကယ်မြင်တယ်ဆိုပြီးတော့သူဒီအာခရုံကနေထွက်ပြီးတော့တကားပေါက်ပြင်မဲ့မှာယက်နေတယ်အဲ့ဒါကိုလည်းအယောင်ဖြောက်ထားတယ်ယက်နေတယ်အဲ့တော့ရှင်မမောက္ကလံကမင်းအခုတကားပေါက်ပြင်မဲ့မှာယက်နေတာကိုလည်းငါမြင်တယ်အဲ့တော့သူယက်ပြီးတော့နားထောင်နေတဲ့အချိန်မှာရှင်မမောက္ကလံသူ့ကိုစကားတွေအများကြီးပြောတယ်ဘာစပြောလို့ဆိုတော့ငါတစ်ချိန်လုံးကဒူးဒီမာနတ်ဆိုပြီးတော့ငါကိုယ်တိုင်မာနတ်ဖြစ်ခဲ့တယ်ရှင်မမောက္ကလံအဲ့ဒီတော့ငါရဲ့နှမကကာလီတဲ့အဲ့ဒါကာလီရဲ့သားကအဲ့ဒီတော့ကမင်းပဲတဲ့အဲ့ဒါအဲ့ဒီတော့ကတော့မင်းကငါရဲ့တူတော်ခဲ့တာနော်အမျိုးလေးမြန်ဆက်ပြလိုက်ရင်လူရဲ့စိတ်နှလုံးကနည်းနည်းတော့နူးညံ့သွားသေးတာဟုတ်ဟုတ်လားအဲ့လိုမျိုးပြောပြီးတော့အဲ့ဒီတော့ကလောကမှာကောက်ကုတံမြတ်စွာဘုရားဆိုတာပွင့်နေတာကောက်ကုတံမြတ်စွာဘုရားလက်ထက်တုန်းကအဲ့ဒါရှင်မမောက္ကလံကိုတော်မြတ်ကြီးကဒူဒီမာနတ်ဆိုတော့မဏ္ဍကြီးဖြစ်နေတယ်ဟုတ်လားဒါကောက်ကုတံမြတ်စွာဘုရားမှာလက်ရတော်ရန်လက်ဝဲတော်ရန်အက္ခတဘကနှစ်ပါးရှိတယ်ဝိဓုဒ္ဓနဲ့တိန်စီဝါတဲ့နော်ဝိဓုဒ္ဓဆိုတာကတရားဟောတဲ့နေရာမှာသူနဲ့တူအောင်ဘယ်သူမှမဟောနိုင်လို့အတူမရှိတဲ့ပုံကိုပေါ့ဝိဓုဒ္ဓဆိုတာနော်ဖရားပြီးရင်တရားဟောပြတဲ့နေရာမှာသူအတော်ဆုံးပေါ့ဟုတ်လားတိန်စီဝါဆိုတာကြတော့သူကနမေရပုံတွေနည်းနည်းဆန်းတယ်တခါမှသူကနိရောဓသမပတ်ဝင်စားနေတာအဲ့ဒါကိုနွားချောင်းသားတွေကဟဲ့ရဟန်းတော်ကြီးကထိုင်ရက်နဲ့ပြိနေထိုင်ရက်နဲ့ပြန်တော်မူနေတယ်နိရောဓသမဘဝင်စားတယ်ဆိုတော့ तू อ่ะဘယ်နာနေမှာလှုပ်နေဆိုတာမရှိဘူးဟောပြန်တော်မူတယ်ထင်ပြီးတော့အဲ့ဒါကလေးတွေကအမိုက်တွေတိရ6တွေနောက်ခြေ6တွေအကုန်လုံးအ6တိရ6တွေအကုန်လုံးမျက်6တွေပုံပြီးတော့မိရှို့ထားတယ်သေသေးလို့လို့ရှို့တာမဟုတ်ဘူးเนาะသူတို့ကတော့ဒီပြန်တော်မူတယ်ထင်လို့ရှို့ထားခဲ့တာအဲ့ဒါနောက်နေ့ကျတော့ဟိုကနိရောဓသမဘဝင်စားတဲ့ပုဂ္ဂိုလ်ဆိုတာမိရှို့လို့မရဘူးလေအမိုက်တွေပဲလောင်တော့မှသူ့ကိုမလောင်ဘူးသူ့သင်္ကန်းလည်းမလောင်ဘူးအနောက်နေ့ဆွမ်းခံကြွလာတော့ကလေးတွေကဟာတိဗိဒာကြီးကပြန်ရှင်လာတယ်ပေါ့နော်တိဗိဒာကြီးကပြန်ရှင်လာတယ်ဆိုပြီးတော့အဲ့ဒါသူ့ရဲ့နာမည်ကိုတိန်စီဝါလို့နာမည်တွင်တယ်ဟုတ်လားအဲ့ဒီတုန်းကမန္တကနော်ရှင်မမောက္ကလံအလောင်းပေါ့အဲ့ဒါမန္တကြီးကဒူဒီမန္တကြီးကစဉ်းစားတယ်ငါဒီယဟန်နေရဲ့နော်ပြန်တော်မူပြီးတဲ့နောက်မှာဘယ်ရောက်သွားတယ်ဆိုတာငါမသိဘူးပေါ့နော်ဒီယဟန်နေရဲ့အနေအထားကိုငါပြည့်ပြည့်စုံစုံမသိဘူးယဟန်နေကသူ့ရဲ့ပို့ပြီးတော့အဆင့်မြင့်နေတယ်ပေါ့အရိယာယဟန်တွေကိုရည်ရွယ်တာပါပဲဒါကြောင့်ဒီယဟန်တွေကငါတို့တို့ရဲ့အကြောင်းတွေကိုသိရအောင်တို့တို့ကိုနှိပ်ရှက်နိုင်အောင်တို့တို့ကိုအနှောင့်အယှက်လှုပ်လို့ရအောင်ငါလှုပ်ဦးမယ်ဆိုပြီးတော့သူကဘာလှုပ်တုံဆိုတော့တက္ကရာကမတွေရဲ့စိတ်တွေကိုလှည့်စားတာပေါ့စိတ်ကိုလှည့်စားတာတော့ယဟန်တို့တွေနော်ကြီးညိုပဲမဆောင်နဲ့နော်အမျိုးသမီးတွေနဲ့တွဲနေတဲ့ပုံတွေအမျိုးမျိုးပတ်သူလျှောက်ဖန်ဆင်းပြလှုပ်တာဟုတ်လားလူတွေကအဲ့ဒါမနှက်ကလှုပ်တာလို့မသိမသိတဲ့အခါကျတော့လူတွေကယဟန်တွေတွင်ဆဲကြဆိုကြတချို့လည်းနှိပ်စက်ကြအဲ့လိုအမျိုးမျိုးဒုက္ခပေးတာပေါ့အဲ့ဒီအချိန်မှာကောက်ဥတံမြတ်စွာဘုရားယဟန်တွေအလုံးကိုခေါ်ပြီးတော့မနဲ့နှောက်ရက်တဲ့အတွေ့အကြောင်းနဲ့နော်လူတွေကသင်တို့ရဲ့ပေါ်မှာနော်ရိုင်းပြတာတွေဆဲဆိုတာတွေချုပ်ချယ်တာတွေနှိပ်စက်တာတွေလှုပ်လာအဲ့ဒါကြောင့်မို့လို့သင်တို့ဟာဒီအချိန်မှာနော်ဘယ်တရားနဲ့ဒီအခြေအနေကိုကြော်လွှားရမလဲဆိုတော့မေတ္တာကရုဏာမုဒိတာဥပေက္ခာဇမဇူတရား၄ပါးနဲ့ကြော်လွှားရမယ်။ဒါကိုဘုမောအဓိကပြောနေတာနော်။ဇလန်းကိုအဓိကပြောနေတာမဟုတ်။အခြေအနေဇိုးတွေနဲ့တွေ့လာတဲ့အခါမှာက
ကိုယ့်ရဲ့စိတ်ထဲမှာဘယ်လိုတရားမျိုးတွေဖြစ်အောင်လုပ်ပြီးတော့ဒီအခြေအနေဆိုးတွေကိုရင်ဆိုင်ရမလဲဆိုတဲ့အဖြေလေးပါလို့ပြောတာ။နော်တတ္တလောကကြီးတစ်ခုလုံးရဲ့ပေါ်မှာကောင်းကျိုးချမ်းသာကိုလိုလားတဲ့စိတ်ကိုဘာလို့ခေါ်တော့မေတ္တာ။နော်ဆင်းရဲကင်းစေလိုတဲ့စိတ်ကိုဘာလို့ခေါ်တော့ကရုဏာ။တတ္တဝါတွေအစဉ်ပြေးနေတာကိုအစဉ်ပြေးမြဲဆက်ပြီးတော့ပြေးနေကြပါစေ။မဆုတ်ယုတ်မပြည့်စည်ကြပါစေနဲ့ဆိုပါတော့မုဒိတာ။တတ္တဝါတွေရဲ့အစဉ်ပြေးခြင်းမပြေးခြင်းတည်သူတို့ပြုထားတဲ့နော်အမှုကံတရားပေါ်မှာပဲအဓိကမူတည်နေတယ်ဒါကြောင့်တပ်ဝေတ္တတတ္တဝါကံတာမူလပိုင်ရတယ်ပိုင်သည့်အရေးစိတ်မှတွေ့အေးအေးမြမြနေပါမယ်ဥပေက္ခနော်အဲ့ဒီမေတ္တာကရုဏာမူရိတာဥပေက္ခတရားနဲ့နေကြလို့ကောက်ကုတံမြတ်စွာဘုရားရဟန်းတော်တွေကိုသင်အဲ့တော့ရဟန်းတော်တွေကလည်းအဲ့ဒီနည်းတိုင်းနေနေတဲ့အခါကျတော့မာနကနှောက်ရှက်လို့မရအောင်ရဟန်းတော်တွေရဲ့စိတ်ကိုဝင်ပြီးတော့သူအနှောက်ရှက်ပေးလို့မရအောင်ပြမဝိရတာတရား၄ပါးနဲ့ကာကွယ်ထားတယ်ပေါ့နော်ဟုတ်လားအဲ့လိုမျိုးနှောက်ရက်ပေးလို့မရတဲ့အခါကျတော့ဒါကတ်တိုက်တဲ့သဘောမျိုးနဲ့နှောက်ရက်တာပေါ့နော်အဲ့ဒီလိုနီးနဲ့နှောက်ရက်လို့မရတဲ့အခါကျနောက်တစ်ခါ तू ကလက်တိုက်တဲ့နီးနဲ့နှောက်ရက်ဖို့ကြံစည်တယ်လက်တိုက်တာဘာလို့ဆိုရဟန်းတော်တွေကိုကြီးညိုဖို့ရအနေထားတွေကို तू ကြားထဲကနေဖန်ဆင်းပြဇံပြန်နေပုံနေကြီးညိုစရာကောင်းတဲ့အနေထားတွေလူတွေကိုဖန်ဆင်းပြလူတွေရဲ့စိတ်ကိုလှည့်စားအဲ့တော့လူတွေကအရန်တော်တွေရဲ့ပုံမှာအမြင်ပြန်ပြောင်းသွားကြပြန်အမြင်ကဘာဖြစ်သွားတော့ပြန်ပြောင်းသွားပြောင်းလဲသွားကြကြီးညိုတယ်စောတော့ကသူတို့စော်ကားမော်ကားပြုတော့လေအဲ့ဒီအချိန်မှာတချို့သေးတဲ့လူတွေငရဲပါညာရောက်ကြတာတောင်ရှိတယ်လို့ပြောတယ်မနက်ရဲ့မနက်လက်ချက်ကြောင့်မလို့သူတို့ဒုက္ခရောက်တော့တာသူတို့ကိုယ်တိုင်မနက်လက်ချက်ကြောင့်ဒုက္ခရောက်တာတောင်သူတို့သိမသွားဘူးလောကကြီးရဲ့ဆန်းကျယ်ပုံကိုမြင်တတ်ဖို့လိုတယ်ဟုတ်လားအခုလည်းပဲမနက်ကလှည့်စားအဲ့တော့သူတို့ကောင်းတဲ့စိတ်တွေဖြစ်ပြီးတော့ကုသိုလ်တွေရတယ်သူတို့မှာအဲ့တော့ကြောင့်တချို့လည်းနှက်ပြီရောက်ကြတာတွေရှိတယ်။ဒါမှနှက်လှည့်စားလို့နှက်ပြီရောက်သွားတာအချောင်းတရားပေါ့နော်။အမှန်တော့သူတို့ရဲ့စိတ်ရဲ့ကြီးညိုစိတ်ကြောင့်နှက်ပြီရောက်တာပါရောက်တာတော့ဒါသည်မှနှက်လှည့်စားတာဟောအချောင်းကင်းလားမကင်းဘူး။အဲ့ဒီတရားခံအစ်စ်ကိုသူတို့မသိပါဘူး။အဲ့တော့ကြီးညိုကြတယ်လူတွေကလှူကြတန်းကြအဲ့လိုမျိုးကောင်းတဲ့အခြေအနေတွေအများကြီးတွေ့။အဲ့ဒီကောင်းတဲ့အခြေအနေတွေ့လို့ရင့်မှုတွေလောဘတွေတက်လာတယ်ဆိုရင်ယဟန်နေရဲ့စိတ်ဓာတ်တွေပြည့်စည်မယ်ပြည့်စည်ရင်အဲ့ဒါမှနှက်ကဝင်ပြီးတော့အနှောက်ရှက်ပေးလို့ရမယ်။အမှန်ကောင်းတဲ့စိတ်နဲ့เนาะအခြေအနေကောင်းတွေကိုဖန်တီးပေးတာမဟုတ်ဘူးနှောင့်ရှက်ခြင်းလို့အခြေအနေကောင်းတွေကိုဖန်တီးပေးတာဒါသတိထားစရာအလွန်ကောင်းတယ်เนาะဒါမျိုးကိုလက်တိုက်တယ်လို့ခေါ်တယ်ဟုတ်လားသိပြီးတော့ကောင်းနေပြီဆိုရင်ကိုယ့်ရဲ့စိတ်ကိုအဲ့ဒီချိန်မှာထိန်းနိုင်အောင်ထိန်းမထိန်းနိုင်လို့ရှိရင်ပျက်စီးအောင်မှာပဲသူကလည်းဟုတ်လားများသောဖြင့်ဘုံဘုံတော့အဆိုးတွေကိုသာသတိထားမိတတ်ကြတယ်အကောင်းတွေကိုသိပြီးတော့သတိမထားမိတတ်ဘူးပေါ့ဟုတ်လားအဲ့လိုမျိုးကောင်းတာတွေနဲ့ရန်တော်ရဲ့စိတ်ကိုဖြည့်ဆည်းဖို့နမနကကြိုးစားအဲ့လိုကြိုးစားတာကိုမြတ်စွာဘုရားတည်တဲ့အခါကျတော့ရန်တော်တွေကိုခေါ်ပြီးတော့ရန်တို့မနက်လှည့်စားတဲ့သူကြောင့်လူတွေရဲ့ကြီးညိုမှုမျက်နှာမှုအချင်းရာတွေသင်တို့အပေါ်မှာအများကြီးဖြစ်နေပြီအဲ့တော့ဒီအနေထားအားလည်းပဲအန္တရာယ်ရှိတဲ့အနေထားပဲလွန်လွန်ကဲကဲဖြစ်လာတဲ့အခါကျတော့ဟုတ်လားအဲ့တော့ဒီကောင်းတဲ့အခြေအနေကိုဘာနဲ့တုံ့ပြန်မလို့ဘာနဲ့တုံ့ပြန်မလို့ဆိုတဲ့အခါကျတော့မြတ်စွာဘုရားအဲ့ဒီမှာ၄မျိုးထပ်ပြီးတော့ဟောတယ်အဲ့ဒါပါအောင်ဆိုတော့အတုပဘာဝနာခန္ဓာကိုယ်ရဲ့မတင့်တယ်ပေါ့ခန္ဓာကိုယ်ဆိုတဲ့နေရာမှာကိုယ်ခန္ဓာရောသူတို့ဘခန္ဓာရောခန္ဓာအားလုံးရဲ့အပေါ်မှာပေါ့နော်မတင့်တယ်ပေါ့နော်32မျိုးသောကုဋ္ဌာတာတို့ဖြင့်တိထောက်တိဆောက်ထားတဲ့အခြေအနေမှန်ကိုစဉ်းစားတာပေါ့နောက်အာဟာရပရိကူလတင်ညာနော်စားတောက်နေတဲ့အစာအာဟာရရဲ့ယွန်ရှားဆက်စုပ်ဘွယ်အနေထားကိုစဉ်းစားဆင်ခြင်တာဟုတ်လားနောက်ပြီးတော့ဘုံဘုံတို့တပ်ပတ်လောကီအနာပိရတတင်ညာတလောကလုံးဟာပျော်မွေ့စရာမရှိဘူးဆိုတဲ့အမြင်မှန်အဲ့ဒီသင်ညာပေါ့နော်နောက်ပြီးတော့တပ္ပတ်သင်္ခါရတွေသူအနိစ္စာအလုံးစုံသောသင်္ခါရတရားတွေရဲ့မတည်မြဲမှုအနိစ္စာကိုဆင်ញဲ့တာသင်ညာ၄မျိုးပေါ့မြတ်စွာဘုရားဟောအဲ့ဒါကဘာလဲဆိုတော့ဘုန်းဘုန်းတို့ကောင်းတာတွေနဲ့တွေ့တဲ့အခါမှာဘာလို့ဖို့တော့စဉ်းစားဆင်ញင်ဖို့အသုံးပြုဖို့အဲ့ဒါမြတ်စွာဘုရားဟောပြဟုတ်လားအဲ့လိုမျိုးရသော်ဘုရားဟောပြတော့ရဟန်းတော်တွေရဲ့စိတ်ကိုမာနဟာနှောင့်ယှက်လို့မရပြန်ဘူးမရတဲ့အခါကျတော့မာနကဒူတိမာနကဒါရှင်မာမောက္ကလအလောင်းတော့ဗာဆက်ပြီးတော့စဉ်းစားတော့ဆိုတော့အဲ့လိုဆိုလို့ရှိရင်နော်ငါကုရိလက်ရောက်ဖဲငါနော်အနှောင့်ယှက်ပေးတော့မယ်ဆိုပြီးတော့ဩရသော်ဘုရားကောက်ကုတံရသော်ဘုရားစွန့်ခံကြွအဲ့ဒါနောက်တော့ဘာရှင်ဝိဓုရမထေပါအဲ့ဒီဝိဓုဒမထေရဲ့ခေါင်းတော်ကိုကလေးတယောက်ကိုဝင်ပူပြီးတော့ကြောက်ခဲနဲ့ပြစ်တယ်။ကြောက်ခဲနဲ့ပြစ်တဲ့အခါကျတော့ခေါင်းကသွေးဆက်လက်ကျပြီးတော့
အဲ့ဒါဝိဓုရမထေရမြတ်စွာဘုရားနောက်ကပဲဒီတိုင်းပဲငြိမ်ငြိမ်လေးပဲလိုက်သွားအဲ့ဒါကိုမြတ်စွာဘုရားတိတဲ့အခါကျတော့ဩဒီမဏ္ဍကကိုယ်ပမာဏကိုမတိလေခြင်းကိုယ့်ကိုယ်ကိုဒုက္ခရောက်အောင်လုပ်နေတာငါဘယ်ရောက်လို့ရောက်တော့မယ်ငါဘာတွေလုပ်လို့လုပ်နေတယ်ဆိုတာ तू မသိဘူးပေါ့နော်အဲ့ဒါမြတ်စွာဘုရားလှည့်ပြီးတော့ကြည့်ဆင်မြောင်ကြီးလှည့်တယ်လို့လှည့်ရတယ်နော်ခေါင်းလေးတင်လှည့်လို့မရဘူးမြတ်စွာဘုရားဆိုတာဟုတ်လားအဲ့လိုလဲလှည့်လဲကြည့်လိုက်ရောအဲ့ဒီဒုတိမာဏဟာတခါတည်းသေပြီးတော့ဥရှင်ငယ်ကြီးကိုတန့်ရောက်သွားအဲ့ဒါရှင်မမောက္ကလအလောင်းအဲ့ဒါရှင်မမောက္ကလအဲ့ဒါကိုပြောပြီးတော့ငါအဲ့ဒီတုန်းကအဝိဇ္ဇငယ်ကြီးကိုရောက်တာအားတဲ့အဲ့ဒါငါ့ကိုဘေးရနေပြီးတော့တန်တခြင်းနေနဲ့ထိုးတာအဲ့ဒါငရေတိန်နေကငါ့ကိုလာပြောတာပေါ့နော်ဒီဘက်ကတစ်ချောင်းထိုးတယ်ဟိုဘက်ကတစ်ချောင်းထိုးတယ်သူ့ခန္ဓာကိုယ်ကြီးကဘလောက်ကြီးတုံဆိုရင်အဲ့ဒီတန်တခြင်းနှစ်ချောင်းအလဲမှာဒိုင်းဆိုတိုက်တဲ့အချိန်ဟာနှစ်တထောင်ပြည့်တဲ့အချိန်လို့သင်မှတ်ပါလို့ပြောတယ်တဲ့အဲ့ဒီတော့ငါခန္ဓာကိုယ်ဟာလူခန္ဓာကိုယ်ဒါပေမဲ့ငါရဲ့ခေါင်းကတော့ငါတကောင်ရဲ့ခေါင်းလိုပဲတဲ့အကုန်လုံးပြန်ပြောတာရှင်မမောက္ကလဟုတ်လားအဲ့ဒါမြတ်စွာဘုရားရဲ့တပည့်တာဝကကိုညှင်းဆဲခဲ့လို့ငါမှအဲ့လိုဒုက္ခတွေကြုံရတာအခုသင်ရလည်းပဲမြတ်စွာဘုရားတပည့်တာဝကဖြစ်တဲ့ငါကိုညှင်းဆဲတာပေါ့ဒီဒုက္ခတွေသင်သည်ရောက်မလာဘူးလို့များထင်နေသလားအခုသင်ညှင်းဆဲတဲ့ယဟန်တော်ကဘယ်လိုယဟန်တော်လို့များထင်နေတယ်ဆိုပြီးတော့ရှင်မမောက္ကလသူ့ရဲ့အစွမ်းတတိတွေအဲ့ဒီမှာပြပြီးတော့ဒီလိုယဟန်တော်မျိုးကိုသင်ညှင်းဆဲတာဟာတင်ဒုက္ခမရောက်ဘူးလို့မြန်ထင်နေသလားနော်မိဟာဘဇုကိုလောင်မယ်ဆိုပြီးတော့စူးစမ်းအထုတ်တာမရှိဘူးတဲ့တကယ်စင်စစ်မိကိုသွားထိလို့သာလဲမိဟာလောင်ချွမ်းပြစ်လိုက်တာအဲ့ဒီဥမာလေးပါပြောတာနော်ဒါကထာလေးနဲ့အဲ့လိုပြောတဲ့ခါကျတော့မဏ္ဍကအလွန်ကိုစိတ်ပြက်ပြီးတော့ကြောက်ွယ်သွားတယ်တဲ့ဟုတ်လားတန်ခွေကရပြီးတော့တောင်းပန်သွားတယ်လို့တော့စားလဲမှာမတွေ့ဘူးနော်စိတ်ပြက်စိတ်မကောင်းဖြစ်ပြီးတော့ပျောက်သွားတယ်လို့ပဲပါဟုတ်လားအဲ့ဒီသုတ်တန်လေးကိုဘုံဘုံဘာလို့ပြောတာတုံးဆိုတော့ကောင်းတဲ့လောကဓာတ်နဲ့တွေ့ရင်ဘယ်လိုနေရမလဲဆိုးတဲ့လောကဓာတ်နဲ့တွေ့ရင်ဘယ်လိုနေရမလဲဟုတ်လားဒါလေးကိုဖုံဖုံတို့သတိရဖို့ပေါ့နော်ဆိုးတဲ့လောကဓာတ်နေနဲ့တွေ့ရင်ဘာနဲ့နေမလို့ပြမဝိဟာရတရား၄ပါးနဲ့နေရမယ်ကောင်းတဲ့လောကဓာတ်နေနဲ့တွေ့ရင်ဘာနဲ့နေမလို့အတုပါရေအာဟာရပဋိကူလတင်ညာရေတပ္ပလောကီအနာပိတတိတင်ညာရေတပ္ပသင်္ခါရတုအနိစ္စတင်ညာရေဒါနဲ့နေရမယ်ဒါတွေကဖုံဖုံတို့ရဲ့စိတ်တွေကိုနော်တည်ငြိမ်ရာတည်ငြိမ်ကြောင်းတနည်းအားဖြင့်လောကဓာတ်နေနဲ့တွေ့လာရင်မတုံ့လောက်အောင်နေဖို့အတွက်နီလန်းနေပေါ့ဟုတ်လားကောင်းတာနဲ့တွေ့ရင်ဘလို့ဆိုးတာနဲ့တွေ့ရင်ဘလို့ဆိုတာလေးကိုပြောခြင်းလို့ဒီသုတ်တန်လေးကိုပြောပြတာဟုတ်လားဒီလောကဓာတ်တရားတွေနဲ့တွေ့လာတဲ့အခါမှာတကယ်ကိုပဲကိုယ့်ရဲ့စိတ်ကိုနော်ထိမ့်သိမ့်နိုင်ဖို့မြတ်စွာဘုရားနှိပေးထားတဲ့သုတ်တန်တစ်ခုရှိသေးတယ်ဘုရားကလည်းအခြေတော်ဟောဥပါတယ်လောကဓမ္မသုတ်တန်ဆိုတာအဲ့ဒီမှာတော့မြတ်စွာဘုရားကယဟန်နေကိုနော်ပညာရှိတို့ရဲ့လောကဓာတ်တရားရဲ့ပုံမှာနော်တုံ့ပြန်ပုံတုံ့ပြန်နေပညာမဲ့တို့ရဲ့လောကဓာတ်တရားရဲ့ပုံမှာတုံ့ပြန်ပုံတုံ့ပြန်နေမတူ क्वे ပြားခြားနာတဲ့အကြောင်းကိုဟောတာဟုတ်လားဘလို့မတူတာတော့နော်ဉာဏ်ရှိတဲ့လူတွေရဲ့လောကဓာတ်တရားရဲ့ပုံမှာတုံ့ပြန်တာဘလို့တော့ဉာဏ်မဲ့တဲ့လူတွေရဲ့လောကဓာတ်တရားရဲ့ပုံမှာတုံ့ပြန်တာဘလို့တော့နော်ဉာဏ်မဲ့တဲ့လူတွေကလောကဓာတ်တရားတွေ့လာပြီဆိုလို့ရှိရင်ဒီအကောင်အဆိုးအမျိုးမျိုးသောအတွေ့အကြုံတွေဟာနော်အနေစောဒုက္ခအနတောဝိရိနာမဓမ္မောတိယထာဘုဒ္ဓနတ်ပဇာနာတိနော်ဓာရီဟာမတီမြဲတဲ့အရာတွေဓာရီဟာမတီမြဲတဲ့အတွေ့အကြုံကောင်းမွန်တဲ့အရာတွေမဟုတ်ဘူးဟုတ်လားဒီအတွေ့အကြုံတွေဟာတကယ်ကိုပဲဖောက်လွဲဖောက်ပြန်ဖြစ်တတ်တဲ့သဘောတွေလို့မှန်မှန်ကန်ကန်သူမသိဘူးတဲ့နော်အနေစောဒုက္ခဝိပရိနာမဓမ္မောတိယထာဘူတံနပ္ပဇာနာတိဟုတ်လားအနေစာရဲ့ဒုက္ခရဲ့ဝိပရိနာမဓမ္မရဲ့နော်အနေစာဆိုတာမတီမြဲတာဒုက္ခဆိုတာမတီမြဲလို့မို့မကောင်းမွန်တဲ့သဘောကိုပြောတာဝိပရိနာမဓမ္မဆိုတာအခုတစ်မျိုးတော့ကြာတစ်မျိုးဖြစ်ရှင်သလိုဖြစ်တတ်တဲ့သဘောပေါက်ပြန်ပြောင်းလဲတတ်တဲ့သဘောကိုပြောတာဟုတ်လားအဲ့ဒါညံမဲ့တဲ့လူတွေကလက်ရလာပြီးသို့မဟုတ်ဆုံးရှုံးသွားပြီးဟုတ်လားလောကဓာတ်တရား၈ပါးအကျဉ်းပြောတော့ဘူးနော်အကောင်းဆုံးအမျိုးမျိုးအတွေ့အကြုံတွေတွေ့ကြုံလာပြီးရှင်ဒီအတွေ့အကြုံတွေရဲ့ပုံမှာအနိစ္စဒုက္ခဝိပရိနာမဓမ္မလို့ဒီအမှန်တရား၃ချက်နဲ့သူဟာမဆင်ခြင်တတ်ဘူးအဲ့လိုမဆင်ခြင်တတ်တဲ့အတွေ့အကြုံသူ့ရဲ့စိတ်ကိုဒီအကောင်းဆုံးလောကဓာတ်အမျိုးမျိုးတွေကလွှမ်းမိုးသွားတယ်အဲ့လိုလွှမ်းမိုးသွားတဲ့အခါကျတော့အကောင်းလောကဓာတ်တွေကလွှမ်းမိုးသွားပြီဆိုရင်သူ့စိတ်ထဲမှာနှစ်သက်တယ်ပျော်သွားတယ်ရှင်သွားတယ်သဘောကျသွားတယ်အဆိုးလောကဓာတ်တွေကလွှမ်းမိုးသွားပြီဆိုရင်ဘာဖြစ်ပြီလဲဆိုတော့စိတ်ပြက်တယ်ဝမ်းနေတယ်သူ့စိတ်တွေကအပြောင်းလဲပေါ့နော်အဲ့ဒါကိုအနုရောဓဝိရောဓတဲ့နော်လိုက်လျောနေတယ်ဆန့်ကျင်နေတယ်လိုက်လျောနေတယ်နှစ်သက်နေဆိုတော့လောဘကိုပြောတာဆန့်ကျင်ကန့်ကွက်နေတယ်ဆိုတော့ဘာပြောလဲဒေါသကိုပြောတာကောင်းတာတွေကိုလောဘနဲ့တုံ့ပြန်တယ်ဆိုးတာတွေကိုဒေါသနဲ့တုံ့ပြန်တယ်အဲ့ဒီနေရာဖြင့်အဲ့ဒီပုံကောနော်ဘာပြောတော့
သောဧဝံအနုရောဓဝိရောဓတမပန္နောနပရိမုစ္ဆတိဇာတိယသရာယမရဏေနသောကေဟိပရိတိဝိဒုက္ခိဒေါမနတိဥပယတိဟိနပရိမုစ္ဆတိဒုက္ခတမတိဝရမိတဲ့နော်အတွေ့အကြုံတွေကိုလောဘဒေါသနဲ့တုံ့ပြန်နေသမျှကလပတ်လုံးအဲ့ဒီပုဂ္ဂိုလ်ဟာဇာတိသရာမရဏသောကပရိတိဝိဒုက္ခဒေါမနတဥပယတတရားစိုးတွေကမလွတ်မြောက်နိုင်ဘူးဒုက္ခအလုံးကမလွတ်မြောက်နိုင်ဘူးလို့အဲ့လိုဟောတာဒါပညာမဲ့တို့ရဲ့လောကဓာတ်တရားရဲ့ပုံမှာတုံ့ပြန်ခြင်းအနှစ်ချုပ်ပဲပညာရှိတွေကြတော့အဲ့ဒါနဲ့ဆန့်ကျင်ဘက်ပဲလောကဓာတ်တရားနဲ့တွေ့လာပြီဆိုလို့ရှိရင်သောစာခောအနေသောဒုက္ခဝိရိနာမဓမ္မတိယထာဘုဒ္ဓံပဇာနာတိအခုငါတွေ့နေရတဲ့ဒီအတွေ့အကြုံလက်ရတာပဲဖြစ်ဖြစ်မရတာပဲဖြစ်ဖြစ်ဟုတ်လားချမ်းရရှိတာပဲဖြစ်ဖြစ်မရှိတာပဲဖြစ်ဖြစ်ချီးမွမ်းတာပဲဖြစ်ဖြစ်ကဲရတာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်ဆင်းရဲတာပဲဖြစ်ဖြစ်ဒီအတွေ့အကြုံတွေဟာအနေသောဒုက္ခဝိရိနာမဓမ္မနမတိမြဲတဲ့အရာတွေကောင်းကောင်းဆိုးဆိုးဒါအမှန်ပဲလေဟုတ်လားမတီးမြဲတဲ့အတွက်ကြောင့်တကယ်ကောင်းတဲ့အရာတွေမဟုတ်ဘူးဆိုတာလည်းအမှန်ပဲ။ဖောက်လဲဖောက်ပြန်ဖြစ်တတ်တယ်ဆိုတာလည်းအမှန်ပဲ။ဟုတ်လား။အခုနော်အဆင်ပြေနေလို့ခဏနေတောက်လျှောက်အဆင်မပြေဘူးဆိုတာလည်းဖြစ်သွားနိုင်တာပဲကို။ဟုတ်လား။အဲ့ဒီလိုအမှန်တိုင်းစဉ်းစားဆင်ခြင်တဲ့အတွက်ကြောင့်ဒီအကောင်းအဆုအမျိုးမျိုးကသူ့စိတ်ကိုမလွန်မိုးနိုင်။အဲ့လိုမလွန်မိုးနိုင်တဲ့အတွက်ကြောင့်ကောင်းတာနဲ့တွေ့လဲပဲသူ့စိတ်ဟာနှစ်သက်တယ်ဆိုတာမရှိဘူး။မကောင်းတာနဲ့တွေ့လို့လည်းပဲစိတ်ပြတ်တယ်ဆိုတာမရှိဘူး။အဲ့လိုဆိုလို့ရှိရင်သောအေဝံအနုရောဓဝိရောဓဝိပ္ပဟိနောနော်အဲ့ဒီနှစ်သက်ချင်းဆန့်ကျင်ကန့်ကွက်ချင်းလောဘဒေါသတရားနှစ်ပါးနဲ့ကင်းကွာနေတဲ့ပုဂ္ဂိုလ်ဟာဘာဖြစ်မလို့နော်ပရိမုစ္ဆတိဇာတိယသရာယမရဏေနသောကေပရိတေဝိဒုက္ခိဒေါမနတိဟိဥပယတိဟိဝရမိဟုတ်လားဇာတိဇရာအစရှိတဲ့ဆင်းရဲဒုက္ခတွေကသူကဘာဖြစ်မလို့လွတ်မြောက်သွားမယ်လို့အဲ့ဒီဟောတာနော်မြတ်စွာဘုရားဟုတ်လားဒါကဖုံဖုံဟာဒုတိယလောကဓမ္မသုတ်တံဆိုတဲ့မြတ်စွာဘုရားဟောထားတဲ့သုတ်တံလေးကိုအနှစ်ချုပ်ပြီးတော့ပြောပြတာအဲ့ဒီသုတ်တံမှာလောကဓာတ်တရားတွေနဲ့တွေ့လာရင်ဘလို့ရင်ဆိုင်ရမလဲဆိုတာကို तू ကတော့လောကဓာတ်ကိုအကောင်းအဆိုးမခွဲတော့ဘူးဘယ်လောကဓာတ်ပဲဖြစ်ဖြစ်ဒီအနိစ္စဒုက္ခဝိပရိနာမလို့ဒီတရားအမှန်တရားသုံးချက်နဲ့ဆင်ခြင်ရမယ်လို့အဲ့ဒီမှာတော့အဲ့လိုသင်စောစောကသုတ်တံထဲမှာကျတော့တစ်မျိုးလေးနော်အကောင်းနဲ့တွေ့ရင်ဘလို့လုပ်အဆိုးနဲ့တွေ့ရင်ဘလို့လုပ်မှတ်မိအောင်မှတ်ရမယ်နော်အခုဒီလောကဓာတ်မှာသုတ်တံကြတော့ဘာပြောတော့အနေစာဒုက္ခဝိပရိနာမဓမ္မအတွေ့အကြုံတွေကိုအကောင်းအဆိုးမခွဲတော့ဘူးကောင်းတာပဲတွေ့တွေ့ဆိုတာဘာပဲတွေ့တွေ့တွေ့ချင်ရင်တွေ့တကယ်တမ်းကလောကဓာတ်ကတော့အမြဲတွေ့နေရနော်ဒုက္ခဒုက္ခလောကဓာတ်နဲ့လွတ်ကင်းတဲ့အချိန်ဆိုတာမရှိသလောက်နေပါလိမ့်မယ်ဟုတ်လားနည်းနည်းအဆင်ပြေတာနဲ့များများအဆင်ပြေတာဒါပဲกว่าမယ်ဟုတ်တယ်မဟုတ်လားလောကဓာတ်ကြီးတာသေးတာပဲกว่าမယ်တကယ်ကတော့လောကဓာတ်ဆိုတာအချိန်တိုင်းလို့လို့တွေ့နေတယ်ကြုံနေတယ်အဲ့ဒါတွေကိုဘုံဘုံတို့အဆင်ပြေပြေရင်ဆိုင်နိုင်ဖို့ဆိုရင်အနေစာဒုက္ခဝိပရိနာမဓမ္မဒီတရားသုံးလုံးကိုအလွန်ကျွမ်းကျင်အောင်မလုပ်ထားမလို့လက်ကျင့်ထားရမယ်နော်ဘယ်အတွေ့အကြုံမှမတည်မြဲဘူးပြီးသွားမယ်အဲ့ဒါကြောင့်မလို့ဘယ်ဟာမှကောင်းတဲ့ဟာမဟုတ်ရတာနဲ့မရတာအတူတူသုံးသပ်ထားတာနော်ဒီမှာဘုံဘုံတို့ပုထုဇဉ်စိတ်တရားတော့ဘယ်လိုတုံးရတာနဲ့မရတာအလွန်ကိုမတူဘူးလို့ထင်တယ်ချီးမွမ်းတာနဲ့ကဲရတာရောဘယ်လိုထင်တုံးမတူဘူးလို့ပဲထင်တယ်ဒီမှာတော့မြတ်စွာဘုရားဘယ်လိုသုံးသပ်တာအတူတူပဲသုံးသပ်ပြထားတယ်အနေစာဒုက္ခဝိရိနာမဓမ္မပဲ။ကောင်းတဲ့လောကဓာတ်၄ပါးလည်းအနေစာဒုက္ခဝိရိနာမဓမ္မပဲ။မကောင်းတဲ့လောကဓာတ်၄ပါးလည်းအနေစာဒုက္ခဝိရိနာမဓမ္မပဲ။ဒါအလွန်သတိထားစရာကောင်းတဲ့အချက်ပဲနော်။ဒါကမြတ်စွာဘုရားအကောင်းဆုံးမရွေးတော့ဘဲနဲ့အဲ့လိုမျိုးအမှန်တရားတွေနဲ့ဆင်ခြင်ပြလိုက်တာပေါ့။အဲ့ဒါပညာရှိတို့ရဲ့လောကဓာတ်တရားရဲ့ပုံမှာတုံ့ပြန်နေ။ဟုတ်လား။အဲ့ဒါနောက်ဆုံးဏိကုံးကျုံလေးပုံပုံဟာလောကဓာတ်တရားနဲ့တွေ့လာလို့ရှိရင်နောက်ကျန်တာတွေအမှတ်မရအောင်တော့မှဒီနောက်ဆုံးပြောမယ့်စကားလုံးလေးကိုတော့အမှတ်ရစေချင်တယ်အဲ့ဒါပေါင်းဆိုအနိစ္စဆိုတဲ့စကားလုံးပေါ့ဘာပဲဖြစ်ဖြစ်ပြီးဆုံးလိုက်နေတဲ့သဘောလေးဟာအနိစ္စပဲလေအစဉ်ပြေပြေမပြေပြေဘလို့ပဲဖြစ်နေနေပြီးရတာကြီးပဲနော်ဘုံတို့တည်တံ့နေတယ်ဆိုတာဘယ်ဟာမှမရှိဘူးအကောင်းဆုံးမှန်တယ်မြတ်မတည်တံ့ဘယ်ဟာမှတည်တံ့နေတယ်ဆိုတာမရှိဘူးပြီးသွားတာကြီးပဲပေါ့နော်အဲ့ဒါပုံမြင်လေးတစ်ပုဒ်ဟိုတုန်းကတရားတွေထည့်တယ်ပြီးတော့ဟောဖို့ပါတယ်ဘီယင်ကြီးတပါးကပညာရှိငါအမြဲမပြတ်စဉ်းစားဆင်ခြင်မှုတကယ်လဲထိရောက်တဲ့အဆုံးအမလေးပေါ့နော်ဘလို့အနေထားနေမျိုးတွေ့တွေ့နော်စဉ်းစားဆင်ခြင်ဖို့အတွက်အသုံးတည့်မဲ့နော်အဆုံးအမလေးအတူချုပ်ပြီးတော့ငါ့ကိုနော်ရေးပြပါလို့ပညာရှိတွေကတောင်းဆိုတာပေါ့ဘီယင်ကြီးကအဲ့ဒါသူ့ရဲ့တမီးတော်လေးကလည်းပညာရှိတဲမှာပါတယ်သူကလည်းပညာရှိအဲ့ဒါပညာရှိအမကြီးတွေကအမျိုးမျိုးဘီယင်ကြီးကိုရေးပြပြီးတော့ဆက်တာကြတာပေါ့အဆုံးအမနေနော်ဘလိုလေးနှလုံးသွင်းရင်တော့ကောင်းတယ်ဘယ်စကားလေးရတော့ကောင်းတယ်အမျိုးမျိုးပေါ့အ
တဲ့သူ့ရဲ့သမီးတော်လေးကတော့လက်စွပ်လေးပေးတယ်တဲ့ဘုရင်ကြီးကိုဒီထဲမှာနော်အခြေအနေတိုင်းမှာအသုံးတည်မဲ့အဆုံးမစကားလေးပေါ့စဉ်းစားဆင်ခြင်ဖို့ကောင်းတဲ့စကားလုံးလေးရေးထားတယ်စကားလုံးကမများဘူးလေးလုံးပဲရေးထားတယ်တဲ့အဲ့ဒါနဲ့ဘုရင်ကြီးကိုအဲ့ဒီလက်စွပ်လေးဆက်တာလက်စွပ်လေးကအမျိုးမျိုးကျုပ်ကလေးတွေထဲအစင်းစင်းထည့်ထားပါနော်အဲ့ဒါဘုရင်ကြီးအဲ့ဒါကိုအစင်းစင်းဖွင့်ပြီးတော့အဲ့လက်စွပ်လေးကိုကြည့်တဲ့အခါကျတော့စကားလုံးကစာလုံးလေးကလေးလုံးပဲပါရေးထောင်ဆိုပြီးသွားမှာပါလို့ရေးထားတယ်ဟုတ်လားပြီးသွားမှာပါအဲ့ဒါဘယ်အချိန်နေမှာပဲဒီဟာလေးကိုဖတ်လိုက်ဖတ်လိုက်စိတ်ကိုမှန်မှန်ကန်ကန်သိတဲ့အသိဉာဏ်ကိုတစ်မျိုးမဟုတ်တစ်မျိုးရသွားစေလိမ့်မယ်ပေါ့ဒီစကားလုံးရဲ့နော်အစွမ်းတတိနော်အကျိုးကျေးဇူးကြီးမားပုံကိုဉာဏ်ပညာရှိရင်ရှိသလောက်သိနိုင်တယ်ပေါ့နော်ဒါအနိစ္စကိုကိုးစားပြုတဲ့စကားလုံးပဲလေဘယ်အတွေ့အကြုံပဲဖြစ်ဖြစ်ပြီးတော်မှာကြီးပဲဟုတ်လားအဲ့လိုပြောလို့ခပ်ပေါ့ပေါ့သုံးတက်လိုက်တာမဟုတ်ဘူးဒါအမှန်တရားပဲဟုတ်လားအကုန်လုံးကဘာဖြစ်သွားမှာတော့ပြီးတော်မှာကြီးပဲဟုတ်လားအဲ့ဒီပြီးဆုံးခြင်းဆိုတဲ့အနိစ္စကိုမသိလို့ဘုမတို့ရဲ့စိတ်တရားနော်အရေးပါတဲ့အရာရောက်တယ်ထင်ပြီးတော့ပြားရီခတ်နေပေါ့နော်ဒုက္ခတွေရောက်နေတာတကယ်တမ်းကဟုတ်လားအကုန်လုံးကဘာဖြစ်သွားမှာတော့ပြီးသွားမှာပဲအဆင်ပြေလည်းပဲပြီးသွားတာပဲအဆင်မပြေလည်းပဲပြီးသွားတာကြီးပဲဟုတ်လားဒီကုန်းလုံးကဖြစ်ခဲ့တာတွေအကုန်လုံးကပြီးခဲ့တာကြီးပဲခုဖြစ်နေတာတွေလည်းပြီးနေစေနောင်ဖြစ်သွားမယ့်အရာတွေလည်းပြီးသွားမယ့်အရာတွေကြီးပဲပေါ့နော်အဲ့တော့ဒီစကလုံးလေးကိုဖုံဖုံစိတ်ထဲမှာဘယ်လိုခံစားရအောင်ဆိုတော့ဘယ်လိုလောကနာနဲ့ပဲတွေ့စိတ်ကိုလောဘဒေါသအစွန်းနှစ်ဖက်ကိုမရောက်အောင်အလွန်တည်ငြိမ်အောင်ထိမ့်သိမ့်နိုင်တဲ့စကလုံးပေါ့နော်ကောင်းတာနဲ့တွေ့လို့လည်းပဲလောဘအစွန်းကိုမရောက်အောင်သူထိန်းနိုင်တယ်။ကောင်းတာလည်းပြီးသွားမှာပဲဒီလောက်ကြီးဟိုတန်ဖိုးရှိလာတယ်မဟုတ်ဘူးပေါ့နော်။မကောင်းတာလည်းပြီးသွားမှာပဲလို့စဉ်းစားလိုက်တဲ့ခါကျဒီလောက်ကြီးစိတ်ပြည့်စရာမဟုတ်ဘူးလို့ဟော။အဲ့လိုမျိုးအစွန်းနှစ်ဖက်ကိုမရောက်အောင်ထိန်းညှိပေးနိုင်တဲ့အစွန်းရှိတယ်ပေါ့နော်။ကောင်းတာကိုလည်းတိတ်အထင်ကြီးစရာကြီးမဟုတ်ဘူးလို့သူကပြောရရောက်တယ်။မကောင်းတာကလည်းတိတ်ကြောက်စရာမဟုတ်ဘူးလို့ပြောရရောက်တယ်။သဘောပေါက်လားမသိဘူး။အင်းအဲ့ဒါနောက်ဆုံးပြောချင်တာကတော့နော်တွေ့ကြုံလာတဲ့လောကရန်တရားတွေနဲ့ပတ်သက်လာရင်အဲ့ဒီပြီးသွားမှာပါဆိုတဲ့စကားလုံးလေးတနည်းအားဖြင့်အနေဆာပေါ့နော်အဲ့ဒီအနေဆာဆိုတဲ့စကားလုံးတစ်လုံးကိုဖုံဖုံတို့လွန်ပိုင်ပိုင်နိုင်နိုင်ဖြစ်အောင်လေ့ကျင့်ထားပေါ့ဟုတ်လားအဲ့ဒီအနေဆာဆိုတဲ့စကားလုံးတစ်လုံးတည်းကပဲဘယ်လိုလောကရန်နဲ့ပဲတွေ့တွေ့ကိုယ့်ရဲ့စိတ်ကိုလောဘဒေါသဖြင့်မတုံ့လှုပ်အောင်ထိမ့်သိမ့်ပေးနိုင်လိမ့်မယ်လို့ဒါကိုဖုံဖုံတို့နားလည်စေချင်တာဟုတ်လားအဲ့ဒါပြောခဲ့တဲ့စကားတွေတော်တော်များသွားပြီနော်အချိန်လဲစေသွားပြီဟုတ်လားဒီနေ့ဘုံဘုံတို့ပြောခဲ့တာလောကဓာတ်တရားနဲ့ပတ်သက်လို့စိတ်မှာမတုံ့ဖို့မလှုပ်ဖို့အဓိကပြောခဲ့တာเนาะလောကဓာတ်တရားတွေဆိုတာလူတိုင်းတွေ့ကြကြုံကြမှာတွေ့နေကြုံနေကြတာဟုတ်လားဘာကြောင့်တွေ့တော့အတိတ်ကံကြောင့်တွေ့ရတာရှိတယ်ပစ္စုပန်ကံကြောင့်တွေ့ရတာရှိတယ်เนาะတနည်းအားဖြင့်လူရဲ့လူဖြစ်နေလို့ကိုလူလောကဓာတ်တွေဘုံဘုံတို့မှာတွေ့နေရတာကြုံနေရတာဟုတ်လားအဲ့ဒါလိုအကြောင်းတရားလေးတွေကိုနားလည်ပြီးတော့လောကဓာတ်တရားနဲ့တွေ့တဲ့အခါမှာပညာရှိတို့ရဲ့တုံ့ပြန်ခြင်းမျိုးနဲ့တုံ့ပြန်နေအောင်ဘယ်လိုကြရမလို့စူးစမ်းကြရမယ်ဟုတ်လားအဲ့ဒါဘုံဘုံတို့မာရတိဇနီယသုတ်တံရအကောင်းနဲ့တွေ့ရင်ဘယ်လိုတုံ့ပြန်ရမလဲအဆိုးနဲ့တွေ့ရင်ဘယ်လိုတုံ့ပြန်ရမလဲပြောခဲ့တယ်နော်လောကဓမ္မသုတ်တံရကောင်းကောင်းဆိုးဆိုးလောကဓာတ်တရားမျိုးကိုအနိစ္စဒုက္ခဝိပရိနာမဓမ္မဆိုတဲ့အမှန်တရား၃ချက်နဲ့ဆင်ခြင်တဲ့နီးနဲ့လည်းမြတ်စွာဘုရားဟောတာရှိတယ်နောက်ဆုံးကတော့ဗာပြောလိုက်တော့အနိစ္စတစ်လုံးပေါ့နော်ဘာပဲဖြစ်ဖြစ်ပြီးသွားမှာပြီးသွားမယ့်အရာတွေလို့ဘုံဘုံတို့ရဲ့စိတ်ထဲမှာအဲ့ဒီအမြင်လေးကိုခိုက်ခိုက်မာမာเนาะစွဲနေဖို့လိုတယ်တနည်းအားဖြင့်အဲ့ဒီအမြင်လေးကိုပိုင်ပိုင်နိုင်နိုင်ကျွမ်းကျင်ထားဖို့လည်းလိုသေးတယ်เนาะကျွမ်းကျင်ပြီးတော့မှစွဲထားရင်ပိုကောင်းတယ်ပေါ့เนาะဒီအနေအဆကိုကောင်းကောင်းလေးမြင်တယ်เนาะမြင်ထားတဲ့ဒီကောင်းကောင်းအမြင်လေးကိုလည်းပဲကိုယ်စိတ်ထဲမှာเนาะအမြဲတမ်းလိုရှိနေတယ်ဆိုတော့ဒါစွဲနေတယ်ဆိုတဲ့သဘောလေးကိုပြောတာဟုတ်လားအဲ့ဒီလိုအနေအထားမျိုးနဲ့ဘုံဘုံတို့တုံ့ပြန်နိုင်မယ်ဆိုလို့ရှိရင်ဒီမင်္ဂလာတရားနဲ့အထိုက်အလျောက်ပြည့်စုံမယ်လို့ဆိုရမယ်ပေါ့ဟုတ်လားဒီမင်္ဂလာကြီးနဲ့ပြည့်ပြည့်ဝဝပြည့်စုံဖို့ကတော့ရဟန္တာဖြစ်မှပြည့်စုံမှာနော်ဟုတ်လားဒါကြောင့်နောက်ဆုံးဒီဖုဒ္ဓတလောကဓမ္မီစိတ်တန်ယတနာကံပတိဆိုတဲ့ဂါထာတော်မှာလာတဲ့တော့လောကဓာတ်တရားနဲ့တွေ့လာရင်မတုံ့လှုပ်ချင်းဒီမင်္ဂလာဆိုတဲ့ဟုတ်လားဒီမင်္ဂလာတရားနဲ့ပြည့်စုံတော့ကြိုးပမ်းနိုင်ကြပါစေလို့ဘုံဘုံတို့ဆန္ဒပြုပြီးတော့ဒီကနေ့ပြုလို့အထောက်အပံ့သောဒါနသီလတမာတိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွမ်းတတ္တိကြောင့်ဖရာတပည့်တော်တို့သည်မညံပုညံမျက်နှိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မျက်မှောက်ပြုပရစေကုန်သောဟုပတ္တနာအောင်စုပြုကြကုန်ရာတည်း